ယုတ်ရနန္တရားတွေကိုသိသိနိုင်တဲ့အချင်းရောက်ရင်ယုတ်ကိုသိသိတဲ့အခါမှာသွားရင်လည်းယုတ်ကြီးရှုနေပါ။ထိုင်တဲ့အခါမှာနန္တရားတွေကိုသိသိနိုင်ရင်သွားတဲ့အခါလည်းနန္တရားတွေသိသိနေပါ။ထိုင်တဲ့အခါမှာကြောင့်ကျိုးဆက်ပြိစ္ဆာဓမ္မပါရှုနိုင်ရင်သွားတဲ့အချင်းခါမှာလည်းကြောင့်ကျိုးဆက်ပြိစ္ဆာဓမ္မပါရှုပါ။ထိုင်တဲ့အခါမှာဝိပဿနာဘိုင်းရောက်လို့ယုတ်တဲ့နန္တရားကိုလက္ခဏာရေးတုံ
ما شو بينه دمية أجمع دواني ثاني يوني يوغي له كلمة دمية لودا غو تفكر تفكر بيان فيها ثم جرا من اللي ملاينا غو تاتي غو تاتي غو تاتي تاتي شيء غو غو مثلاً دارنا رماني ثاني ده وغوري غورينغا بيان فيها ثم غو سيرانغا لي ماما ماما يبدو يودي زوجي يبدو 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 အမျိုးသားဘိုင်းကိုအများဆုံးဥဆောင်နေတာကဘုန်းကြီးပဲဆိုကြပါစို့အမျိုးသမီးဘိုင်းကိုအများဆုံးဥဆောင်နေတာကလည်းဒီလရှင်နေလို့တော့ပြောတင်တယ်လို့ဥရင်းကတော့သဘောပေါက်ပါနော်ဒီတော့ဒီလရှင်ဘိုင်းကဘုရားရှင်ရဲ့အဆုံးအမတွေကိုရိုးသေးစွာဥထည့်ရပန်းစင်းပြီးလိုက်နာမယ်ဆိုတဲ့စိတ်ထားမှာဘာကိုအများဆုံးလိုက်နာရမလဲအဲ့ဒီလက်နှလုံးတော်ရှိတဲ့ပဇာကလေးကိုလုံအောင်ပိတ်ဖို့ထားပါ အဲ့ဒီလက်နှလုံးတော်ရှိတဲ့ပဇာကလေးကိုလုံအောင်မပိတ်ဖဲခွင့်ထားလိုက်ဆိုတဲ့ညဒနာတွေကရှင်းလို့မပြီးနိုင်ဘူးဒီဘက်ပြဒနာတစ်ခုရှင်းဟိုဘက်ပြဒနာတစ်ခုပေါ်ပြန်ရှင်းလို့ပဲမပြီးနိုင်တော့ဘူးအခြေခံအကြောင်းရင်းကြည့်လိုက်တော့ပါလေတတိလက်လွတ်ကြတယ်နော်ဒါပါနော်တတိလက်လွတ်နေတဲ့ပုံကိုယ်တွေတူနဲ့တူဖြီးဝဲပေါင်းပြီးနေထိုင်လို့မြတ်ဒီပုံကိုယ်တွေရဲ့တန်တန်နဲ့အင်အားပြည
ဒီဌာနမှာစကားမပြောဘူးဆိုရင်ဒီကံကတော့အတင်းကြတော့မပြုတ်လို့ပေါ့သို့တော့မပြောဘူးတော့မေတ္တာရက်ခံပါတယ်နော်တော့ရင်လည်းတရားရှု၄ပါးရက်ရင်လည်းရှု၄ပါးထိုင်ရင်လည်းရှု၄ပါးအိပ်ရင်လည်းရှု၄ပါးနော်လက်တွေစကားမပြောဘဲနဲ့မပြောမဖြစ်တော့ဘုရားဓမ္မနဲ့တွေ့တဲ့အခါတရားအကြောင်းမင်းများချင်းလျှောက်ထားခြင်းဒီလောက်သာပြုတ်မယ်စကားကြံတဲ့အချိန်မှာမတတ်နိုင်ဆုံးမပြောဘဲရှောင်ကျင်ပြီးတရားကိုအထောက်ကြည့်ပါတရားကြီးအများကြီးတက်လာတယ်တွေ့ရတယ်နော်ကဲဒါကြောင့်တတိယမောဇဉ်ဖြစ်ရခြင်းအကြောင်းတရားတွေကဒုတိယအကြောင်းကမုထာတတိပုဂ္ဂလပြိဝဇဝဇဏတာတတိပြင်းပြောက်နေတဲ့ပြင်းပြောက်သောတတိရှိတဲ့ပုဂ္ဂိုလ်တွေကိုမှီဝဲခြင်းမှရှောင်ကျင်ရမယ်တတိလက်လွတ်နေတဲ့ပုဂ္ဂိုလ်တွေနဲ့မပေါင်းပါနဲ့ခဝဝေရှောင်နေပါနံပါတ်1နော်အဲဒီတော့အကြောင်းခံရမဲ့ပုဂ္ဂိုလ်တွေမှာငါမျိုးပါနေသလားလို့ကိုယ့်ကိုယ်ကိုမေးကြည့်ဖို့တော့မကောင်းဘူးလားကောင်းပါရဲ့နော်နောက်တစ်ခုနံပါတ်3ဥပါတိတတ္တိပုဂ္ဂလဒေဝနာတာဥပါတိတတ္တိပုဂ္ဂလဒေဝနာတာကဲ့၍ဒီတတ္တိရှိသောပုဂ္ဂိုလ်ကိုဘုရားသီကခြင်းရှိသူဤအဖြစ်ဒီ၎င်းကဲ့၍ဒီနေတဲ့တတိတရားကသူ့ရဲ့ယုံနာတန်တအစဉ်မှာကပ်ပြီးတော့အမြဲတမ်းဒီနေတဲ့တတိအမြဲရှိတဲ့ပုဂ္ဂိုလ်လို့ဆိုလိုတယ်
ثين لا تدري ثين شا نيدا تدري توما ميران شين أني لو تدري ثين شا نيدا بوجو ثين لا تدري شيدا بوجو كابي تي نيدا تدري شيدا بوجو ريجو ميواسيكا بيبا وين الديالي شو يين الديالي شو ثين الديالي بيشو تيا شو ده غوانا آيونا ميمي تدري بوجو ميران كاتا ده طرا كون شو بوجو ريجا لامبي تي لايسا အမတန်ရှင်ရွေးရကောင်းဒီဟန်ဖြစ်ခြင်းလည်းဖြစ်ပါစေဒီလဖြစ်ခြင်းလည်းဖြစ်ပါစေအမျိုးသမီးဖြစ်ခြင်းလည်းဖြစ်ပါစေအမျိုးသားဖြစ်ခြင်းလည်းဖြစ်ပါစေသွားရင်လည်းတတိလေးနဲ့တရားအာယုံပေါ်မှာကပ်ပြီးသွားနေရရင်လည်းတတိလေးနဲ့တရားအာယုံပေါ်မှာကပ်ပြီးရထိုင်ရင်လည်းတတိလေးနဲ့တရားအာယုံပေါ်မှာကပ်ပြီးရထိုင်နေတယ်အဲ့ဒီနဲ့တတိလေးနဲ့ပဲတရားအာယုံပေါ်မှာဘာဝနာရှိကိုညီမတို့ကပ
ကြည့်လိုက်တော့အလုံးကြီးညိုဝဲရပြီဖြစ်နော်တတိရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တဟမပြောသေးတဲ့စကားတွေလည်းမပြောတော့ဘူးသူတတိကအများရန်စောင့်သိပေးတယ်တကယ်မပြောသေးတဲ့စကားတွေကတဘုံကြီးထိုင်ထိုင်ပြီးပြောနေတာဒီပုဂ္ဂိုလ်ကတော့တတိလက်လို့နေပြီဆိုတာကအလွတ်လို့ပေါ်လွင်နေတတိကတ်နေတဲ့ပုဂ္ဂိုလ်ကမပြောသေးတဲ့စကားကိုမပြောမိအောင်မိမိစိတ်ကိုမိမိထင်းထင်းချုပ်ပြီးထားပြောသေးတဲ့စကားလောက်ကတော့အတိုင်းအတာကြည့်ပြီးပြောထိုပုဂ္ဂိုလ်မှာပြဿနာပေါ်စီရအကြောင်းမရှိတော့ဘူး။ဒါကြောင့်ဘုရားရှင်ရဲ့အဆုံးအမတွေဒီလူလောကပေါင်းစည်းဆက်ဆံရေးမှာလေအမတန်မှအကျိုးမများဘူးလား။များပါလေ။စိတ်နေစိတ်ထားတွေကိုပြုပြင်းတဲ့နေရာမှာအထက်တန်းအကြဆုံးဖြစ်တဲ့စိတ်နေစိတ်ထားတွေရောက်ရှိတော့အောင်ပြုပြင်ပေးမယ်ပြုပြင်တရားတွေ။အထက်တန်းကြတယ်ဆိုတာကဘယ်လိုအထက်တန်းကြမလဲလို့မိရင်နောက်တစ်ချိန်ကမှဒီတရားဘာဝနာတွေနဲ့ပြည့်ဝနေတဲ့ပုဂ္ဂိုလ်တို့ဘုရားကောင်းတို့ဆုံးကြတယ်เนาะခုပြောနေတဲ့အတိုင်းဆိုရင်တတိယတရားအာယုံဖြစ်တဲ့ကာယဝရဏစိတ်တ္တဓမ္မအမိယနေတဲ့ယုံနာဓမ္မသင်္ခါရတရားအာယုံ၌ဘာဝနာစိတ်ကိုအမြဲကပ်ထားနေတဲ့တတိအမြဲထင်နေတဲ့ပုဂ္ဂိုလ်တို့ဘုရားကောင်းတို့ဆုံးကြတယ်အကြောင်းမလားလို့သန္တာကြီးအဆုံးမသတ်နိုင်သေးဘူးသာလူဖြစ်ရင်အသင့်အတန်အမြင့်ဆုံးလူဖြစ်တယ်နတ်ဖြစ်ရင်လည်းအစဉ်တအမြင့်ဆုံးတာဖြစ်တယ်။သွားအားရှိလို့ဇာနီရအောင်ဆက်လက်ကြိုးစားအထောက်အကမဲ့ဆိုရင်လည်းဇာနီကတည်တည်တဲ့အောင်မရောကြခဲ့ဘူးဆိုရင်ပေါ့။အစဉ်တအမြင့်ဆုံးမြင်မှာဖြစ်နိုင်တယ်။အလိုမရှိဘူး။လူချမ်းသာလည်းအလိုမရှိပါဘူး။နတ်ချမ်းသာလည်းအလိုမရှိပါဘူး။ညီမချမ်းသာလည်းအလိုမရှိပါဘူးဆိုရင်နန္ဒာကြီးကုံဆုံးတဲ့နိဗ္ဗာန်ကိုရအောင်အာတံပြုပန်းကြည့်ပါဒီတတိရှိနေတဲ့ပုဂ္ဂိုလ်တနည်းတော့အောင်မြင်ပါအထက်တအကြဆုံးဖြစ်တဲ့ရတ္တပုဂ္ဂိုလ်ပိုင်းဆိုင်တဲ့သူတော်ကောင်းဘုရားကိုရောက်ရှိသွားနိုင်တယ်အဲ့ဒီလိုသူတော်ကောင်းဘုရားကိုရောက်ရှိအောင်ပို့ပင်နိုင်တဲ့ကံအားဒီပြမရှိတယ်ဒီတတိမှရှိနော်ဘောဓိဘောတဲ့မဉ္ဇဉ်ဘုံဉ္ဇဉ်တနည်းအားဖြင့်ဘောဓိဘောတဲ့မဉ္ဇဉ်မဲ့ညာကိုရည်ရည်တတ်တဲ့အကြောင်းတရားတွေကအင်္ဂါအစိအပိုင်းတခုအဖြစ်နဲ့ဒီတတိလည်းပါဝင်နေပါရဲ့ဒါကြောင့်ဒီတတိလေးတွေမန္တာကြီးနေထိုင်ရေးအတွက်လည်းအစဉ်တမ်းဤရေးအတွက်အလွန်စွာကျေးဇူးများတယ်မန္တာကြီးကလွတ်လပ်ရေးအတွက်လည်းအလွန်စွာကျေးဇူးများတယ်တလတ်တော်ကျေးဇူးများနေတဲ့ဒီတတိလေးကိုအမြဲတမ်းမပြီးဝဲသင့်ဘူးလားပြီးဝဲသင့်တယ်ခေကံလေးကြည့်လိုက်တတိလေးနဲ့ဝစီကံလေးကြည့်လိုက်တတိလေးနဲ့ဘာရင်ပေါ်မှာတတိရှိရမလဲလို့မြင်တော့ခொနကအစဉ်အမြင်ဆုံးတတိကတော့ခொနကယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာနဲ့အမြဲတမ်းတတိကပ်ဖို့ဒီတဲ့အစဉ်နည်းနည်းနှိမ့်ချလိုက်တော့မိမိကတမာတိနေတမာတိထရောင်နေသေးတယ်နေပေမှာပဲတည်ရှိနေသေးတယ်ဆိုရင်တော့မမထအာယုဘတမာတိရဲ့တရားတမထအာယုနမိတ်နဲ့ဘာဝနာစိတ်ကိုအမြဲတမ်းကတ်ထားနိုင်တဲ့တတိရှိမှုတတိမြဲနေမှုဘာဝနာအာယုနဲ့ခံရတဲ့တတိရှိမှုဒီတဲ့အချက်တစ်ချက်နှိမ့်ချလိုက်တော့မိမိရဲ့သီလရှင်ခြင်းရှိကာယကံမလွန်ကျွတ်ရမယ့်လုပ်ငန်းခွင်တွေရှိထိုလုပ်ငန်းခွင်တွေနဲ့အကြောင်းတက်ဆိုင်လာရင်မလွန်ကျွတ်ပြီအောင်မိမိဒီတတိကြီးဟုတော့ဒီဆိုရခရိကမိမိရဲ့အစိတ်အစဉ်ကိုပိတ်ထားဖို့လိုတယ်ဝစီကံဒီလွန်ကျွတ်ရမယ့်အကြောင်းကိုခေါ်လိုက်ဒီဝစီကံလေးမလွန်ကျွတ်မိအောင်မိမိရဲ့အစိတ်အစဉ်ကိုထိမ့်ကွထားနိုင်တယ်တကယ်ရခရိနဲ့တွေ့တယ်ဒီတတိလေးကပိတ်ထားတတ်ဖို့လိုနေတယ်မနောကံကလွန်ကျွတ်ဖို့အကြောင်းကိုခေါ်လာတယ်
မနောကမလွန်စုနေတဲ့အပြစ်တွေမဖြစ်လာအောင်ဒီတတိတိဟူသောတရားတကယ်ကလေးကအမှုရဲ့အစစ်အရှင်ကိုခိမ့်ကွက်ထားနိုင်ဖို့ပိတ်ထားတတ်ဖို့လိုတယ်အဲဒီလိုပိတ်နိုင်တဲ့သောအာကာသအစဉ်အနေဆုံးလို့ပြောတယ်ပြောတယ်သို့မဟုတ်သာသနာတော်ရဲ့အာတိပမသရိယကလည်းခေါ်ဆိုရတယ်အစအဆုံးကျင့်စဉ်လို့လည်းပြောနေပါတယ်သာသနာတော်နဲ့လို့ခြေဆုံးပြစ်ပြီးတော့ဝင်လာပြီအစအဆုံးဖြစ်တဲ့ဒီကျင့်စဉ်လေးတ
တော့ဗောနော်မတော်ဘူးမတော်ဘူးတာတန်ဒီခဲကြီးမျိုးနေတဲ့နေဒီစတဲ့ကြိမ်ဂွင်းကရှိမှလူများလူသားစရာကစားရပါတယ်မိမိကစားလို့ခုနကရတဲ့ညာစားကြည့်ပါခုနကကဲကံနဲ့စောင်းစည်းဖို့မရှိဝစီကံနဲ့စောင်းစည်းဖို့မရှိမနောကံနဲ့စောင်းစည်းဖို့မရှိတတိတွေကနေတယ်လွတ်လွတ်ပြီးတော့ဘဝတစ်ခုကအဆုံးသတ်သွားရင်ဘယ်ရောက်တတိလက်လွတ်တဲ့ပုဂ္ဂိုလ်တွေသွားတဲ့လမ်းကိုရောက်သွားတတိရှိတဲ့ခင်တဲ့တတိရှိနေတဲ့ပုဂ္ဂိုလ်တွေသွားရဖြစ်တဲ့လမ်းကိုတော့မိမိလိုက်လို့မရတော့ဘူးဒါကြောင့်မိမိတို့ဘယ်လမ်းကိုကြိုက်ကြလဲဒီကြီးတွေဘယ်လမ်းကြိုက်ကြလဲဟင်ဒီဖြစ်ကြည့်ဒီဖြစ်ကြည့်ဟုတ်တယ်မလားခုကရေးချေပွဲဆိုတာတကယ်အစ်စ်မိမိရဲ့မန္တရာခိအတွက်သို့ဟုတ်မန္တရာလွတ်မြောက်ရေးအတွက်ရွေးချယ်ရမယ်ခကြီးခုချင်းခါကတကယ်ရွေးချယ်ပွဲကျင့်ပါနေတဲ့အချိန်ပဲငါဘယ်လမ်းကိုသွားမလဲဘယ်လမ်းကိုလိုက်ဘယ်လမ်းကိုသွားရင်ဘယ်ကျင့်ကိုကျင့်ရမယ်ဆိုတာကိုတော့သတိထားချက်တွဲနေဖို့လိုတယ်သွားနေတာကတော့နိဗ္ဗာန်ပဲအမိခံထားတယ်ကျင့်နေတာကတော့နိဗ္ဗာန်နဲ့ရောင်းညာဖြစ်တဲ့အဘယ်တန်ရာဖက်သွားတဲ့ကျင့်တယ်ကိုကျင
ီတိုင်းစဉ်းစားဆိုတော့ပြောတင်လို့ပြောလို့မဖြစ်ဘူးလက်ရှိတိုင်းလုပ်တယ်လို့လို့မရဘူးသိရှိတိုင်းကြံရင်လို့ကြံလို့တော့မရဘူးသိရှိတိုင်းကြံရင်လို့ကြံမယ်ပါဇက်ရှိတိုင်းပြောတင်လို့ပြောမယ်လက်ရှိတိုင်းလုပ်တင်လို့လုပ်မယ်ဆိုရင်တော့ဒီလိုတတိလက်လွတ်နေတဲ့လုပ်ငန်းခွင်ကိုကျိုးပန်းနေတဲ့ပုဂ္ဂိုလ်တွေဒီတတိလက်လွတ်တဲ့ပုဂ္ဂိုလ်တွေတွားရမယ်လမ်းကိုပဲလက်ရတော့မယ်ဒါကြောင့်ငါငါတက်ကြွမမနာဖြင့်လောဘဒေါသအစာသံတမိမ့်မသွားလာအတ္တမကိုဝေကမနာဖြင့်ရှင်ခွအောင်ခန္ဓာမပွားအပြင်းများမို့လေဘပေယောနိအိမ့်သာဟုသိမှဆွက်ကတတိချက်လောလေဒီတော့ဘုရားဆုံးမတာနော်ဒီလောဘဒေါသမောဟမမနာရိယသွက်အင်းကြောင့်ဒီတတိကလက်လို့နေတာဖြစ်တော့ဒီရာဇဒေါသမောဟမမနာစတဲ့ကိလေသာကြီးပဲခွာကြောင်းဖြစ်တဲ့ဘာဝနာလုပ်ငန်းကိုခါခါမပွားပဲအပြင်းနေထူပြီးများနေကြမယ်ဆိုရင်လေးပါးဘေဝနိအိမ့်သာဟုစိတ်မှစွက်ကတတိချက်လို့အပဲလေးပါးဒီကိုအိုကိုအိမ်လို့အများနဲ့မှတ်ထားပြီးတော့နော်ဒါကြောင့်အပဲတန်တော်ဖြင့်ဒုက္ခမှကြွချင်းလွတ်ချင်းနဲ့သူတော်ကမှန်ရင်တော့ဘာလို့ရလဲဒီလက်ကလေးကိုမလှုပ်မိအောင်မလှုပ်တဲ့နေရာမှာမလှုပ်မိအောင်ကြိုးစားပါဒီလက်နှလုံးတော်ရှိတဲ့ဒီလက်ကလေးကိုပိတ်တဲ့နေရာမှာအများအားလုံးကြောအောင်ပိတ်ထားပါခဏခဏဥစဉ်ပြောဖို့လို့ဖြည့်ဖြည့်မထေကြီးကြီးရင်ငုံတဲ့တနေ့ရှိနော်မပြောနိုင်တဲ့စကားလေးတွေပြောမိပါစို့လို့ဒီဝတိကံတိတ်ကြောက်ကြတိတ်ကြောက်ကြနော်သူတော်ကောင်းမှန်ရင်သူတော်ကောင်းဖြစ်တဲ့ဆိုရင်သူတော်ကောင်းတို့ရဲ့အကျင့်ကိုအတုလိုက်ပြီးကျင့်တယ်ဆိုတော့လိုပါ रे မိမိကသူတော်ကောင်းလဲအမိခံနဲ့သူတော်ကောင်းလဲဖြစ်ဖြစ်ဒါပြင်းနဲ့သူတော်ကောင်းတို့ကျင့်ရမယ်ကျင့်စဉ်ကိုတော့အတုလိုက်ပြီးမကျင့်နိုင်ဘူးဆိုရင်သူတော်ကောင်းဖြစ်ပါမလားမဖြစ်နိုင်ဘူးဒါတတိသိရှိကိုလိုတယ်ဒါကြောင့်ဥစ္စလို့ဘုရားရှင်ပြရည်ဒီလောကနေထိုင်ရေးအတွက်လဲအစစ်အတ္တအမြင့်ဆုံးသူတော်ကောင်းတွေပုဂ္ဂိုလ်ဖြစ်အောင်ညှင့်တင်ပေးတဲ့တရားပါမန္တရာခီးမှထွံ့မြောက်ကြုံကိုလဲအစွမ်းကုန်ဆောင်ရွက်ပေးနေတဲ့တရားတွေဖြစ်ပါတယ်နော်ဒီလောက်တန်ကောင်းတဲ့တရားတွေကိုမိမိတို့ဗုဒ္ဓဘာသာအမိခံနေတဲ့သူတော်ကောင်းတွေကမကျင့်ဘူးဆိုရင်ဘယ်ပုဂ္ဂိုလ်တွေကျင့်အောင်မလဲမကျင့်တော့လူလောကအတွက်ဒီတရားတွေတည်ရှိနေတာဘာအကျိုးရှိအောင်မလဲဘာမှအကျိုးမရှိတော့ဘူးဒါကြောင့်ဘုရားရှင်ဒီငါအတွက်ပွင့်လာတာဖြစ်တဲ့ဘုရားရှင်ရဲ့တရားတွေဒီငါအကျိုးအတွက်တာဖြစ်တဲ့ဘုရားရှင်ရဲ့တရားတွေဒီငါကိုတဏှာဝဇ္ဇဒုက္ခမှာထုတ်ဆောင်ပေးခြင်းပဲတရားတွေတာဖြစ်တဲ့ဒါကြောင့်ဒီဘုရားရှင်ရဲ့တရားတွေငါကြည့်ရမယ်တရားပဲစွန့်စွန့်မြဲမြဲနှလုံးပတ်ပြီးရိုသေစွာရှင်းနေအောင်ကြိုးစားကြပါလို့တိုက်တွန်းပါနော်ကဲနောက်တစ်ခုနံပါတ်3တတိတန်ဖိုးရှင်ဖြစ်ပေါ်နေတဲ့အကြောင်းကတော့သဒ္ဓတိမုဒ္ဒတာနော်
တဒဒီဗုဒ္ဓတတောတိတံဘုဇဉ်ဖြစ်ရှိ၌ကျောကျောမြတ်မြတ်တဝင်းတို့၏အဖြစ်ဒီ၎င်းတတိတံဘုဇဉ်ဖြစ်ဖို့ရအတွက်ကျောကျောမြတ်မြတ်စိတ်ကတဝင်းနေရငါတတိတံဘုဇဉ်ဖြစ်အောင်ကိုကြိုးစားမယ်ငါတတိတံဘုဇဉ်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့သွင်းမြဲတဲ့စိတ်ထားကရှိဖို့လိုနေတယ်အာဟိုမဆရာတော်လာပြီးတဲ့ဒီတော့ကနေနေတော့ဒီလိုမှစကားပြောမနေနဲ့နည်းနည်းတို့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 ဆရာတော်မြင်တဲ့အခါကျမှစကားလေးဇက်ကလေးပိတ်လိုက်ဒီပုံစံမျိုးဖြစ်ပါမလားမဖြစ်ဘူးမဖြစ်ဘူးဆရာတော်ရှိသည်ဖြစ်စေမရှိသည်ဖြစ်စေသွင်းသွင်းမြဲမြဲနဲ့ဒီတတိတံဘုဇဉ်ရအောင်စိတ်ကထောက်ကြည့်ပြီးလက်တွေ့ကျင့်နေဖို့လိုအပ်တယ်တရားမတည့်တဲ့ပုဂ္ဂိုလ်တွေကအမတန်ကောင်းတဲ့ဆုံးမချက်သေးတယ်နော်ကဲအဲ့ဒီတရားလေးပါနည်းနည်းလေးတို့ကထပ်ပြီးသင်ထားတယ်အဘိကန္တတိသူဟိတ္တတုသဏိတုတတိတံဘုဇဉ်ခြင်းနာဝတ္တနိခိတကကတတိတိဗုဒ္ဓတတိပုဂ္ဂလေပရိဥဇဏိနသိတ္တတ္တသေရဗျာသေရတတိတိဥပဋ္ဌိတတိပုဂ္ဂလေသေဝနိနခန္ဓာနိမိဇာတိတုတတိသမုဋ္ဌပနတ္တနိနဘောနပပရစိတ္တကာယသတတိသမ္ဗုဇင်္ဂောဥပ္ပိသတိအဘိကန္တတိတုရှိတုတ္ထေသတိတို့၌ရှိတုတ္ထေအစရှိကုံတော်တ္တတုခန္တိတုခုနဌာနတို့၌တတိတံပဇိဉ္ဇနာတတိတံပဇိဉ္ဇံဖြင့်တတိတံပဇိဉ္ဇနာတတိတံပဇိဉ္ဇံကြောင့်တတိတံဘောဇင်ကောတတိတံဘောဇင်တရားသည့်ဥပ္ပေသတိဖြစ်ပေါ်၍လတ္တပိ၏အဘိကန္တေပရိကန္တေတံဘာသနာကာရီဟောတိအဘိကန္တေရှိသောတရားထက်ပရိကန္တေနောက်သို့ဆုံးရ၌တံဘာသနာကာရီတံပဇိဉ္ဇံဖြင့်ပြုလေရှိသည့်ဟောတိဖြစ်၏တံပဇိဘိုင်းနုကအကျေဟောခဲ့ပြီနော်အာလောကိတေဝိလောကိတေတမ္ပဇနာကာရီဟောတိအာလောကိတေတရေကြည်ဟာထဝိလောကိတေသောင့်ခဲ့ကြည်ဟာ၌တမ္ပဇနာကာရီတမ္ပဇဉ္ဇံဖြင့်ပြုလေရှိသည်ဟောတိဖြစ်၏အထွတ်တက်တဲ့တမ္ပဇဉ္ဇကတော့အတ္တမောဟတမ္ပဇဉ္ဇပဲနော်ရည်စုံတက်ရင်လည်းခန္ဓာ၅ပါးကိုပုံစံမှန်သိအောင်ရှုပွားနေရမယ်နောက်ဆိုရင်လည်းခန္ဓာ၅ပါးကိုပုံစံမှန်သိအောင်ရှုပွားရမယ်တရေကြည်ရင်ခန္ဓာ၅ပါးသောင့်ခဲ့ကြည်ရင်ခန္ဓာ၅ပါးကိုယ်ရင်ခန္ဓာ၅ပါးဆိုင်ခန္ဓာ၅ပါးဆက်ပြီးထို့ထို့ကိုယ်အမှုရာမှန်တော်မြတ်၌ခန္ဓာ၅ပါးကိုသိအောင်ရှုရမယ်။နှုတ်အမှုရာမှန်တော်မြတ်၌လည်းခန္ဓာ၅ပါးကိုသိအောင်ရှုနေရမယ်။အဲဒီလိုရှုနေတဲ့တတိနဲ့သံမဇဉ်ဉာဏ်ဤနဲ့ပြည့်စုံရင်လည်းတတိတံဘုဇဉ်ဖြစ်လာတတ်ပါရဲ့။နော်။နောက်တစ်ခုဗဒ္ဒနိခိတကာကတတိသေးမုဋ္ဌတတိပုဂ္ဂလိပရိဝဇဏိနာဝန္တနိခိတကကတတိသေထမင်း၌ဌာထအပ်တော်မျက်စိရှိသောကြီးနှင့်တူကြကုန်သောထမင်း၌ဌာထတဲ့မျက်လုံးရှိနေတဲ့ကြီးနဲ့သိတူတယ်ဒကာကြီးတွေသဘောပေါက်မှဖြစ်နော်ဟိုမှာထမင်းကလေးတစ်ခုတွေ့တယ်ကြီးကဒီထမင်းကကိုလှမ်းကြည့်နေတဲ့မျက်လုံးသာမာတော့နောက်တနည်းပြောထားတာတော့ရှိတယ်ကာကောလောကနဲ့နီးနော်ကြည့်ဒီမျက်လုံးတစ်လုံးနဲ့တစ်ဖက်ကအစာကိုမျက်လုံးတစ်လုံးနဲ့အစာကိုလည်းကြည့်တယ်။ညာသူကိုလည်းကြည့်ရတယ်။သူ့မှာဗျာပါဒတွေမများဘူးလား။များနေတယ်။အဲ့ဒီကြီးမျက်လုံးနဲ့ဟိုကြည့်ဒီကြည့်ကြည့်နေတဲ့ပုဂ္ဂိုလ်မှာတတိကရှိနေသလားမရှိဘူးလား။မရှိတော့ဘူး။နော်။ဟိုကောင်မနဲ့တွေ့တော့လည်းတွတ်တွတ်တွတ်ဒီကောင်မနဲ့တွေ့တော့လည်းတွတ်တွတ်တွတ်ဟိုကောင်မနဲ့တွေ့တယ်လည်းတွတ်တွတ်တွတ်ဒီကောင်နဲ့တွေ့တော့လည်းတွတ်တွတ်တွတ်ဟာဟာမပြီးနိုင်မပြီးနိုင်ဟုတ်တယ်မလား။အဲ့ဒီလိုပြောနေတာဒီကတနေ့လုံးတနေ့ခန်းဆိုင်ကြတရားထိုင်နေတန်ရောက်ခောက်ပြီးဆိုရင်တော့အဲ့ဒါနိုင်ဝဲလောက်ကြမှာနောက်ချမ်းပြီလားအဲ့ဒါနဲ့ဟုတ်တယ်မလားတခါတည်းမထိုင်မဲနေရတာနဲ့ဟုတ်တယ်မလားပုံစံလေးတွေပုံစံလေးတွေဘာဖြစ်လို့လဲတော့အဲ့ဒါရောက်ပြီးတော့မအားလို့ဘာဖြစ်လို့မအားလဲလို့ပြောလိုက်တော့သူများကြောင့်ထိုင်ပြောနေရတာမဆုံးနိုင်ဘူးမဆုံးနိုင်ဟုတ်တယ်မလားအဲ့ဒီပုံစံစနစ်နဲ့ဗဒ္ဒနိခိတကာကသတိသေးထမင်းနဲ့ခြားထအပ်တော့မျက်စိကြည့်ကြကုန်တော့ကြီးနှင့်တူကုန်တော့မௌထတတိပုဂ္ဂလေတတိလက်လွတ်နေတဲ့ပုဂ္ဂိုလ်တို့ကိုပြိဥဇဏိနံကြောင်းကျင်ခြင်းကြောင့်လည်းပဲတတိတံဘုဇဉ်ကောတတိတံဘုဇဉ်တရားဒီဥပ္ပစ္စတိဖြစ်ပေါ်၍လာတတ်ပြီဒီလိုဆိုရင်တစ်ဖက်ကတတိတံဘုဇဉ်တရားကိုလိုလားတောင်းတာပါလေဆိုရင်ခမင်းနဲ့ခြားထအပ်တဲ့မျိုးလုံးရှိတဲ့ကြီးနဲ့တူတဲ့ပုဂ္ဂိုလ်တွေကိုပေါင်းရမလားမပေါင်းရဘူးလားမပေါင်းပါနဲ့ဘယ်လိုလုပ်ရမလဲခဝဝိကြောင်ပါဒီကောင်ဟိုနဲ့တွေ့နေဒီကောင်နဲ့မတွေ့နဲ့ဟုတ်လားသိကုန်ဆုံးမလို့ကိုဒီဘက်ကတန်းနေတယ်။ဟိုကောင်မဟိုနဲ့တွေ့ပြီဆိုရင်အဲ့ဒီကောင်မနဲ့မတွေ့နဲ့ဒီဘက်ကခဝေးလေးကြောင်နေတယ်။ဟုတ်တယ်မလား။လူကြီးတွေမှာတော့မြတ်တော်အဖြစ်ပြောတတ်တဲ့စကားတစ်ခုရှိတယ်။ဩငါသာအပေါင်းပါပြီ။ဟိုဘက်ကမိဘကြတယ်လည်းဒါပြောပြန်တယ်။
ဟုတ်ငါတာဒီကောင်းနဲ့ကောင်းလို့ဒီဘက်ကမိပါကြတာလေငါတာကဟိုကောင်းနဲ့ကောင်းလို့ဟုတ်တယ်မလားအပေါင်းပါလို့ငါတာကငကိုကအကောင်ဟိုကောင်းနဲ့တွဲပေါင်းမကောင်းတာဟိုဘက်ကမိပါကြတာလေငါတာကအကောင်ဒီကောင်းနဲ့ပေါင်းလို့မကောင်းတာဆိုပြီးဒီလိုဖြစ်ဂုလည်းဒီတဲ့နဲ့ဟုတ်တယ်မလားတတိလက်လက်နေတယ်ဆိုတာကကျုပ်တို့ကပြောကြည့်လို့မပြောရတော့ဘူးသူကလည်းပြောကြည့်လို့နှတ်ထောင်ရတာပါဟုတ်ကျုပ်ကလည်းပြောကြည့်နှတ်ထောင်တဲ့ပုဂ္ဂိုလ်ရှင်ပြောတဲ့ပုဂ္ဂိုလ်ရှိတယ်လို့ပြောတဲ့ပုဂ္ဂိုလ်ရှိတယ်လို့နှတ်ထောင်တဲ့ပုဂ္ဂိုလ်ကသူကပြန်နေထားကြနှစ်ဖလုံးဟာတော့သိမကောင်းတာသမင်းနဲ့ချက်ထားတဲ့ဤမျက်လုံးနဲ့တူတဲ့စိတ်ထက်ရှိတဲ့ပုဂ္ဂိုလ်တတိလက်လုံးရဲ့ပုဂ္ဂိုလ်က
ติปุคคะลิเทวนินะตีตาตัตตมติอภยาธีรังอภยมติโรหิตุรมุจจะกောอุปาทิฏฐะตติปุคคะลิกะยะตีโตตติฐิเตโสรกังโตโกเทวนินะภิเวสิกังชินจังเลเปตติตัมโพสิงก็ตติตัมโพสิติยะติอุปิสติภิพพะยะนัตถะปิอินามเจ้าဖြစ်တဲ့ပုဂ္ဂိုလ်ကိုစံထားပြီးဖော်ပြရတာเนาะတိတ္တတ္တမထေရအဘိယမထေရယဟနာမထေကြီးတွေပါပဲเนาะအဲ့ဒီလိုမထေရလို့သင်တဲ့တတိကဲ့ရဲ့တည်နေတဲ့တတိအများနဲ့တည်နေတဲ့တတိရှိတဲ့သူတော်ကောင်းတွေကိုမြှဝစိတ်ကပေးပါသူတော်တို့ကောင်းတွေကဒီတတိတည်လာအောင်ဘယ်ပုံဘယ်ပန်းဗဏိနာအဖြစ်နေရမယ်ဘယ်ပုံဘယ်ပန်းဗဏိနာအဖြစ်ပြောရမယ်ဘယ်ပုံဘယ်ပန်းဗဏိနာအဖြစ်စိတ်မြေစိတ်ထားထားရမယ်ဘေဘဝနာလုံမှန်းဒီကိုဘေဘုံဘေဘံဗဏိဒအစီကျိုးဝမ်းရမယ်ဆိုတော့သူတို့ကတိတိကျကျညွန်ကြပေးတယ်သူတို့ရဲ့ဂုံမူညာသူတို့ရဲ့နှုတ်အမူညာသူတို့ရဲ့စိတ်အမူညာတွေကိုကြည့်ပြီးမိမိတို့မှလည်းသူတော်ကောင်းတတ်ပြီးအများကြီးကုသလမ်းနေနော်ဒါကြောင့်သိဒ္ဓတတ္တမထေအဘိယမထေတို့နဲ့တူညီတဲ့တတိထင်နေတဲ့ကဲ့ရဲ့တည်သောတတိရှိတဲ့သူတော်ကောင်းတို့ကိုမိဝဲသိက္ကပေးပါဒါနံပါတ်တော့အကြောင်းနောက်တစ်ခုနံပါတ်၄ကဌာနနိသေသာတိသုတိသမုဒ္ဓဘနတဏိနာဘောနာပပရစိတ္တတာယသဌာနနိသေသာတိသုယချင်းထိုင်ခြင်းစတဲ့ထိုထိုအရိယဘုဒ္ဓ၌ဝါယချင်းထိုင်ခြင်းသွားခြင်းအခြင်းဆိုတဲ့ထိုထိုအရိယဘုဒ္ဓ၌သတိသမုဒ္ဓဘနတံတတိဖြစ်ပေါ်လာခြင်းရအလုခာနိနာဘောနာပပရစိတ္တတာယသညုတ်ကိုင်းကျိုင်းသောစိတ်ရှိသည့်အဖြစ်ကြောင့်လည်းပဲတတိတံဘောဇင်ကတိတံဘောဇင်တရားတိဥပိ္ပဇ္ဇတိဖြစ်ပေါ်၍လတ်တပိ၏ရက်တဲ့အခါမှာလည်းတတိတံဘောဇင်ဖြစ်ရမယ်ထိုင်တဲ့အခါလည်းတတိတံဘောဇင်ဖြစ်ရမယ်သွားတဲ့အခါလည်းတတိတံဘောဇင်ဖြစ်ရမယ်အိပ်တဲ့အခါလည်းတတိတံဘောဇင်ဖြစ်ရမယ်ဆိုတဲ့တတိတံဘောဇင်ဖြစ်ပေါ်လာရဲ့အတွက်ညုတ်ကိုင်းကျိုင်းနေတဲ့စိတ်ဓာတ်အမြဲမွေးပါအဲ့ဒီလိုစိတ်ဓာတ်အမြဲရှိနေရင်လည်းဒီတတိတံဘောဇင်တရားဖြစ်ပေါ်လာလိမ့်မယ်ပေါင်းလိုက်တော့နော်အဲ့ဒီလိုအကြောင်းတရား၄ပါးကြောင့်ဖြစ်ပေါ်လာတဲ့ဒီသတိသံဃောရှင်ဒီဘယ်ချိန်ခါမှာဘာဝနာပြည့်စုံမလဲဒီလောက်သတိသံဃောရှင်ဖြစ်ပေါ်စေတတ်တဲ့အကြောင်းတရားတွေကိုသိအောင်လောက်ပြီးပါမပြီးသေးဘူးနော်သတိသံဃောရှင်ဖြစ်ပေါ်လာတဲ့အကြောင်းတရားတွေကိုသိပြီးတဲ့အခါဒီအကြောင်းတရားတွေကိုမျိုးစိကပေးရနော်မျိုးစိကပြီးတော့ဒီသတိသံဃောရှင်တရားဖြစ်ပေါ်လာပြီဆိုရင်ဘယ်ခါမှာဒီသတိသံဃောရှင်တရားဒီလန်းဆုံးမလားနောက်တစ်ဆင့်လန်းဆုံးကိုပြဆက်ဟောနော်ယထာဇာဥပ္ပန္နတတိသံဃောစင်္ခတဘာဝနာယပါရိပူရိဟောတိတင်္ဆာပသနာတိယထာဇာအကျင့်အကြောင်းကြောင့်လည်းပဲဥပ္ပန္နတတိသံဃောစင်္ခတဖြစ်ပေါ်လာပြီးတဲ့တတိသံဃောစင်တရားဤဘာဝနာယပါရိပူရိဘာဝနာယဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းကဟောတိဖြစ်ပေ၏တင်္ဆာထောအကြောင်းတရားကိုလည်းပဲပဇာနာတိပုဂ္ဂိုလ်ပြောပြသည်ဒီအကြောင်းတရား၄ပါးကြောင့်သတိသံဃောစင်တရားမိမိတန်တန်နဲ့တည်လာပြီဘယ်ခါမှဒီတည်လာတဲ့သတိသံဃောစင်တရားတည်ပြည့်စုံမလဲနော်ဘယ်လိုအကြောင်းတရားတွေကြောင့်ဒီဘာဝနာပြည့်စုံသွားမလဲအဲ့ဒီပြည့်စုံဘာဝနာပြည့်စုံဆိုဘယ်ခါမှဖြစ်မလဲတတိတော့ဖြစ်နေပြီပေါ့မပြည့်စုံသေးဘူးဘယ်ခါမှပြည့်စုံလဲပြည့်စုံနိုင်တဲ့အကြောင်းတရားတွေကိုဟိုတိုင်းမှသာသိရမယ်ဘယ်ခါမှပြည့်စုံမလဲလို့ပြီးတော့ဧဝံသတုဟိကာရဏိဟိဥပ္ပန္နတဘနတအရတ္တမေကိနဘာဝနာပါရိပူရိဟောတိ
ရတ္တမေကြောင့်ဘာဝနာပြည့်စုံသွားရတ္တမေမရောက်သေးရင်ဘာဝနာဒီလမ်းမဆုံးသေးတဲ့အတွက်မပြည့်စုံသေးဘူးရတ္တမေရောက်ပြီဘာဝနာလုံငန်းအလုံးပြည့်စုံပြီနောက်ထပ်မညာဘုညာနိဗ္ဗာန်ရရှိရတဲ့အတွက်ဆက်မှပြုပြင်ပွဲအထုပ်ပွဲကြိုးစားပွဲဘာဝနာလုံငန်းခွင့်ဆိုတာမရှိတော့ဘူးဘာပဲရှိရတ္တဖို့ကလာသမဘဝိဇ္ဇာပြီတော့အိဒ္ဓနိဗ္ဗာန်ကိုအာယုန်ကြီးနေတဲ့လုံငန်းလောက်ပဲရှိမယ်
ဘာဝနာဆိုလို့ဒီလိုဘာဝနာမျိုးတွေလောက်ရှိတယ်เนาะအဲဒီဇာနီရတယ်မဆိုရင်လည်းဒီဇာနီကိုဒိဋ္ဌတမဒုက္ခဥ္ထာရပေါ့ညမောကမဇန်ထန်တာလည်းနေခြင်းနဲ့အတွက်ဒီဇာနဘာဝနာတွေကိုပွားတာလောက်တော့ရှိကဲအဲမဲ့ညာဘုံညာရရှိအတွက်နောက်ထပ်ပွားဖို့ရအကြောင်းမရှိတော့ဘူးတတိတံဘုရင်အကြောင်းเนาะနည်းနည်းလေးဘုရားဟောဖို့ကိုပြန်ပြီးဆက်ကြည့်ကြအောင်ဣဒ္ဓဘိက္ခဝေဘိက္ခုတဏ္ဍဝဣဇ္ဇတံတတိတံဘုဇင်ကအာတိမေဣဇ္ဇတံတတိတံဘုဇင်ကောတိပသနာတိဘိက္ခဝေစေတယံတို့ဣဒ္ဓဤသာနာတော်၌ဘိက္ခုယောဂီအဟံတိတဏ္ဍဝဣဇ္ဇတံတတိတံဘုဇင်ကမိမိယကိုရင်းဣဇ္ဇတံတဏ္ဍ၌သင်္ချာရှိနေတဲ့တတိတံဘုဇင်တရားကိုမူလည်းပဲအာတိမေဣဇ္ဇတံတတိတံဘုဇင်ကောတိငါဤကိုရင်းဣဇ္ဇတံတဏ္ဍ၌တတိတံဘုဇင်တရားထင်ရှားရှိ၏ဟူ၍ပသနာတိကိုယ်ခပြပြသည်ဤနံပါတ်၁တတိတံဘုဇင်တရားထင်ရှားရှိရှိနေတယ်လို့သိပါပြောပြီးပြီနော်နံပါတ်၂ကအတန္တဝါဣဇ္ဇတံတတိတံဘုဇင်ကနတ္တိမေဣဇ္ဇတံတတိတံဘုဇင်ကောတိပသနာတိအတန္တဝါဣဇ္ဇတံတတိတံဘုဇင်ကမိမိရဲ့ကိုယ်တွင်ဣဇ္ဇတတဏ္ဍ၌ထင်ရှားမရှိတဲ့တတိတံဘုဇင်တရားကိုမူလည်းပဲနတ္တိမေဣဇ္ဇတံတတိတံဘောဇင်ကောတိငါဤကိုယ်တွင်ဣဇ္ဇတတန္တ၌တတိတံဘောဇင်တရားထင်ရှားမရှိဟု၍ပသနာတိကိုယ်ကိုယ်ပြပြတိမိမိရဲ့ကိုယ်တွင်ဣဇ္ဇတတန္တမှာတတိတံဘောဇင်တရားထင်ရှားမရှိရင်လည်းမရှိဘူးလို့သိပါယထာသအနုပ္ပန္နတာတတိတံဘောဇင်ကတာဥပ္ပါဒောဟောတိတင်္စာပသနာတိနံပါတ်၃ယတ္ထသအကျင့်အကြောင်းတရားကြောင့်လည်းပဲအနုပ္ပန္နတတိတံဘောဇင်ကတာမဖြစ်ပေါ်လာသည်တဲ့တတိတံဘောဇင်တရားဤဥပါဒောဖြစ်ပေါ်ခြင်းပြီးဟောသည်ဖြစ်တင်ဆထိုအကြောင်းတရားကိုလည်းပဲပသနာတိကိုယ်ခွေပြပြသည်ဤမဖြစ်ပေါ်လာသည်တဲ့တတိတံဘောဇင်တရားဖြစ်ပေါ်စေတတ်တဲ့အကြောင်းတရားဟောတိုင်းမှာစွာသိရနော်နောက်နံပါတ်၄ကြတော့ယန္တသာဥပ္ပန္နတာတတိတံဘောဇင်ကတာဘာဝနာယပါရိပူရိဟောတိတင်္စပ္ပသနာတိယတ္ထသအကျင့်အကြောင်းကြောင့်လည်းပဲဥပ္ပန္နတာတတိတံဘောဇင်ကတာဖြစ်ပေါ်လာပြီးတဲ့တတိတံဘောဇင်တရားဤဘာဝနာယပါရိပူရိဘာဝနာဉာဏ်ဤပြည့်စုံလောက်ဖြင့်ပြည့်စုံလုံလောက်၍လာခြင်းသည်ဟောတိဖြစ်တင်္စထိုအကြောင်းတရားကိုလည်းပဲပ္ပသနာတိဘွယ်ဘွယ်ပြပြသည်ဤတတိတံဘုဇင်နဲ့ပတ်သက်လို့ဘုရားရှင်ဘယ်နှချက်အသေးခိုင်းလဲ၄ချက်နံပါတ်၁တတိတံဘုဇင်တရားမိမိရဲ့ကိုယ်ရင်းဣဇ္ဇတတဏ္ဍမှာထင်ရှားရှိရတယ်လို့သိပါနံပါတ်၂တတိတံဘုဇင်တရားမိမိရဲ့ကိုယ်ရင်းဣဇ္ဇတတဏ္ဍမှာထင်ရှားမရှိရင်မရှိဘူးလို့သိပါနံပါတ်၃မဖြစ်ပေါ်လာသေးတဲ့တတိတံဘုဇင်ဖြစ်ပေါ်လာစေတတ်တဲ့အကြောင်းတရားတွေကိုဟိုတိုင်းမှဆိုသိပါနံပါတ်၄ဖြစ်ပေါ်လာပြီးတဲ့တတိတံဘုဇင်တရားဟာဘယ်လိုအကြောင်းတရားတွေကြောင့်ဘာဝနာညာပြည့်စုံလုံလောက်မလဲအဲ့ဒီအကြောင်းတရားကိုလည်းဟုတ်တယ်မှဆိုပြီးဒီတော့အရတမေရောက်တဲ့အခါဘာဝနာပြည့်စုံတယ်ဆိုတော့အရတမေရသည့်တန်အောင်ဒီဘာဝနာလုံလောက်ကိုဒီကိုဆက်လက်ပြီးဝါရတော့နော်အဲ့ဒီဘွားဘုံစနစ်ကအခုဒီတတိတခုပြောလိုက်ရင်ဘုဇင်တရား9ပါးနဲ့အံဝင်ခွင်ကြတော့သုံးလောက်ဖြစ်သွားတယ်ဘာဖြစ်လို့လဲဆိုတော့တတိကိုထင်ရှားရှိရှိတယ်လို့သိပါဆိုတော့တတိထင်ရှားရှိနိုင်တာကကာယဝေဒနာစိတ်ဓာတ်ဓမ္မအမိရတဲ့ရုပ်တည်နန္ဒီကိုသနစ်တကျသိသိဓာတ်မှတတိထင်ရှားဖြစ်ကာယဝေဒနာစိတ်ဓာတ်ဓမ္မအကြောင်းတရားတွေကိုသိသိဓာတ်မှတတိထင်ရှားဖြစ်အကြောင်းတရားတွေကဒီရုပ်နန္ဒီရဲ့အနိစ္စဒုက္ခအနတ္တအခြင်းအရာကိုနှမ်းပြီးသိသိဓာတ်ပါမှတတိထင်ရှားဖြစ်သိသိဓာတ်ပြီးသိတဲ့ဉာဏ်ကရှိတော့နော်ဉာဏ်ရှိလို့ချင်းဓမ္မဝိဇ္ဇာသံဃောဇဉ်ဆိုတာကဝင်လာလိမ့်မယ်နော်ကဲ
နန္ဒကုဒုတိယဘုရင်တရားကဓမ္မဝိဇ္ဇာသံဃောရှင်နော်မန္တဝဣဇ္ဇတံဓမ္မဝိဇ္ဇာသံဃောရှင်ကအဋ္ဌိမေဣဇ္ဇတံဓမ္မဝိဇ္ဇာသံဃောရှင်ကောတိပသနာတိမန္တဝဣဇ္ဇတံဓမ္မဝိဇ္ဇာသံဃောရှင်ကမိမိရဲ့ကိုယ်ရင်းဣဇ္ဇတတဏ္ဍနဲ့ခြင်းချမ်းရှိနေတဲ့ဓမ္မဝိဇ္ဇာသံဃောရှင်တရားကိုလည်းပဲအဋ္ဌိမေဣဇ္ဇတံဓမ္မဝိဇ္ဇသံဃောရှင်ကောတိငါယိကိုယ်တော်ဣဇ္ဇတတန္တ၌ဓမ္မဝိဇ္ဇသံဃောရှင်တရားထင်ရှားရှိ၏ဟု၍ပဇာနာတိပွဲပွဲပြပြသည်မိမိရဲ့ကိုယ်တော်ဣဇ္ဇတတန္တမှာဓမ္မဝိဇ္ဇသံဃောရှင်တရားထင်ရှားရှိနေရင်ရှိတယ်လို့သိပါနော်ဘာရင်းလဲအဋ္ဌိဘိက္ခဝေကုသလကုသလဓမ္မသောဇဏောသဟိနာပရိဒါဒုက္ခကန္နာဒုက္ခတပ္ပတိဘာဂဓမ္မတထယောနိသမနတိကာရပုလိကာရောအယမဟာရောနုဘန္နတဝဓမ္မဝိဇ္ဇာသံဃောစင်္ကတာဥပ္ပဒါယဥပ္ပန္နတဝဓမ္မဝိဇ္ဇာသံဃောစင်္ကတာပယောဘဝယဝိပုလယဘာဝနာယပါရိပုဘာဝနာယပါရိပုရိယနဝတတိသတိတိဆရာဟောတာနော်အဲ့ဒီမှာပြောကြည့်နာနေကပါလေကုသလကုသလဓမ္မကုသိုလ်တရားအကုသိုလ်တရားရှိကြနော်သာဝဇ္ဇအနာဝဇ္ဇဓမ္မအပြည့်ရှိတဲ့တရားအပြည့်မရှိတဲ့တရားသိကြနော်နောက်တစ်ခုသီနာဓမ္မပဏိဒဓမ္မယုံညံ့တဲ့တရားမုံညံ့တဲ့တရားတွေလည်းသိကြနောက်ကာဏဒုက္ခတပ္ပရိဘာဂဓမ္မမဲညစ်တဲ့တရားဖြူစင်းတဲ့အဖို့ရှိတဲ့တရားမဲညစ်တဲ့အဖို့ရှိတဲ့တရားဖြူစင်းတဲ့အဖို့ရှိတဲ့တရားတွေလည်းသိကြအဲ့ဒီတရားတွေကိုသူစံချင်းညင်တတ်တဲ့ဉာဏ်ပညာကိုသာလေဓမ္မဝိဇ္ဇာလို့ခေါ်တယ်ဤကအကုသိုလ်ကိုသိကြရမယ်။ဤကအကုသိုလ်ကိုသိကြရမယ်။ဤကယုံညံ့တဲ့တရား၊ဤကမုန်းမြတ်တဲ့တရား၊ဤကဖြူးစင်းတဲ့တရား၊ဤကမင်းညစ်တဲ့တရား။ဤကကုသိုလ်တရား၊ဤကအကုသိုလ်တရားစသည်ဒီလိုမသိကြဘူးဆိုရင်သောပုဂ္ဂိုလ်တဏ္ဍာမှာဓမ္မဝိဇ္ဇာမဖြစ်တော့ဘူး။သို့တော့ဓမ္မကဒီမှာသူစံဆင်းရဲနေတယ်ဆိုတော့လေဘာတွေကိုသုံးသင်နေလဲလို့တနည်းအားဖြင့်ပြန်ပြောလိုက်တော့ယုတ်တရားတွေကိုသုံးသင်နေတဲ့နန္တရားတွေကိုသုံးသင်နေတယ်အကြောင်းတရားအကျိုးတရားတွေကိုသုံးသင်နေတယ်အဲ့ဒီလိုသုံးသင်နေတဲ့အပိုင်းတွေမှာဒါကကုသိုလ်တရားဒါကအကုသိုလ်တရားလို့သုံးသင်နေတဲ့လုပ်ငန်းကိုလည်းအကျိုးဝင်သွားမှာလားဝင်သွားဒီတော့တနည်းရဲ့တရားအယုံဖြစ်တဲ့ကာယဝေဒနာစိတ်ဓမ္မဆိုတဲ့တရားတွေကိုညာနဲ့ပိုင်းခြားယူနိုင်ပြီဆိုရင်ထိုတရားတွေကိုတတိယတရားအယုံဖြစ်နေတဲ့ဒီကာယဝေဒနာသိတာဓမ္မခေါ်တဲ့တရားတွေကိုဓာကကာယပဲဓာကဝေဒနာပဲဓာကသိတာပဲဓာကဓမ္မပဲလို့ဒီလိုစဉ်းစားဆင်ခြင်ဆုံးဖြတ်ချက်ချနိုင်တယ်ဒါလည်းဓမ္မဝိဇ္ဇာဘာဖြစ်လို့လဲအဲ့ဒီဓမ္မဝိဇ္ဇာအမြင်ရနေခေါင်းဥတည်ထားတဲ့ဒီကုသိုလ်တရားအကုသိုလ်တရားဆိုတဲ့အထက်မှာဒီဝေဒနာသိတာဓမ္မဒီဓမ္မကုသိုလ်တရားအကုသိုလ်တရားအလုံးတွေကပါသွားတယ်ပါတော့တဲ့အတွက်တတိယတရားအယုံဖြစ်တဲ့ကာယဝိညာဉ်သိတဲ့ဓမ္မတွေကိုညာနဲ့ပိုင်းခြားပြီးနဲ့တတိနဲ့ပိုင်းခြားပြီးနဲ့ယူလိုက်တဲ့အခါညာကဒါကရုပ်ပဲဒါကဝေဒနာပဲဒါကသိပဲဒါကဓမ္မပဲလို့ဒီလိုဆုံးဖြတ်ချက်အဲ့ဒါဓမ္မဝိဇ္ဇာနော်အဲ့ဒီဓမ္မဝိဇ္ဇာအကျိုးဝင်ပေမဲ့ဒီညမှာဘုရားရှင်ကဗဒနာအပ်ဖြင့်ကုသိုလ်အကုသိုလ်တွေကိုဗဒနာထားဟောနေဘာဖြစ်လို့လဲရဘာဒီကိုထွတ်တော်ဘုံဘွားကိုရောက်အောင်ကိုယ်ဆောင်ပြနေတဲ့စွမ်းအားရှိတဲ့တရားတွေကဒီကုသိုလ်တရားအကုသိုလ်တရားနန္ဒရာဝရှင်ဒုက္ခမှာထုတ်ဆောင်ကြည်တင်မဲ့စွမ်းအားရှိတဲ့တရားတွေကဒီကုသိုလ်တရားအဲ့ဒီကုသိုလ်တရားအကုသိုလ်တရားတွေကအရင်ကြီးလို့နော်ကုသိုလ်တရားအကုသိုလ်တရားကိုသိတဲ့ဉာဏ်ပညာကိုသာလေဓမ္မဝိဇ္ဇာဆိုပြီးဆက်ကျင်တာအထူးဥဒေပြီးတော့ဟောနေနော်သို့တော့ဒီကုသိုလ်တရားအကုသိုလ်တရားဒီဒီရှိတာပေါ့နော်ဒီကရတဝိဇ္ဇာသကုဝိညာဉ်တော်မြင့်တဲ့တဏိနာဟောထောအစရှိတဲ့ဝိဘအကြကတတရားများနောက်ဆုံးမှာဖြစ်တဲ့ဒရာယုံအစရှိတဲ့ဝိဘအကြကတဝိဘအကြကတတရားတွေနော်ကရိယာနောက်ဒီသရဏဝဇ္ဇကုဝိညာဉ်တော်မြင့်တဲ့တဏိနာဟောထောအစရှိတဲ့ဝိဘအကြကတကရိယာအကြကတပေါ့နော်အဲ့ဒီအကြကတတရားတွေမပါဘဲနဲ့လည်းသူတို့ရှင်းနေတဲ့သွန်အားမရှိကြဘူးဒီကုသိုလ်အကုသိုလ်တတိကိုကိုယ်ပဲပြပြသိရင်မှဒီဝိဘအကြကတကရိယာအကြကတတို့ညောဆိုးပြီးတော့ဝိသိစိတ်တစ်ခုအတွင်းမှာပါလာပါမှာဒီကုသိုလ်အကုသိုလ်တွေကိုလည်းသိနိုင်တယ်နော်ဒါကြောင့်ဗဒနာနည်းအဖြစ်ကုသိုလ်အကုသိုလ်ကိုဖျားခြင်းကခွဲခြားပြီးဟောနေပါလို့တာမှတ်ပါနော်အဗရဏအဖြစ်ဥပ္ပအပြာကရတရားတွေလည်းသိရမယ်အဲဒီအပြာကရတရားတွေထဲမှာယုတ်တရားတွေလည်းသိရတယ်ဒါကြောင့်
ဒီကုသိုလ်ကြတဲ့ဘဟုတ်တယ်မှဆိုတည်းကမိယာဝတ္ထုနဲ့အာယုံယုတ်တွေကိုကုသိုလ်မတင်စီတာကိုသို့မဟုတ်ဝတ္ထုနဲ့အာယုံကိုပြညာဖြစ်ခဲ့တယ်နော်ဝတ္ထုနဲ့အာယုံကိုပုဒ်တော်ပြီမတင်စီတာကိုဒီကုသိုလ်အကုသိုလ်တွေကိုပရမတ်တို့ညာမြင်ဆိုင်ပြီးတိုင်အောင်ဟုတ်တယ်မှဆိုပြီးဘယ်လိုမှမဖြစ်နိုင်ဘူးဒါကုလူသားတွေအတွက်အထူးသဖြင့်ဝါကွက်ပြီးပြောနေတယ်နော်ဒါကြောင့်ဤကုသိုလ်အကုသိုလ်တွေကိုဟောတိုင်းမှဆိုပြီးမှဓမ္မဝိဇ္ဇာဖြစ်မယ်ဆိုရင်ဤကုသိုလ်အကုသိုလ်တွေကိုဟောတိုင်းမှဆိုပြီးရင်ပါဝိတ္ထုနဲ့အာယုံနဲ့တင်းပြီးတော့မဖြစ်နိုင်တဲ့အတွက်မိယဝိတ္ထုတွေကိုလည်းကိုယ်ကိုယ်ပြန်ပြန်သိအောင်ယူရတော့အဲ့ဒီလိုရှုတာကလည်းဓမ္မဝိဇ္ဇာနော်ပရမတ္တဓမ္မတွေဆိုစူးစမ်းဆင်ခြင်ဆုံးဖြတ်နေတာဒါကပထဝီပဲဒါကအဘောဒါကတိသောဒါကဝါယောတတ်နေပြီဒီလိုစူးစမ်းဆင်ခြင်ဆုံးဖြတ်ချက်ချက်နေတဲ့သွမ်းအာဒီကိုဓမ္မဝိဇ္ဇာလို့ခေါ်နေပါဒါလေးအရှင်ပြောနေတဲ့အကြောင်းတော့ရှိတယ်ပြီးတော့မှဒီအကြောင်းလေးဆက်ပြောနော်ပြီးတော့ယုံတရားနံတရားတွေကိုသိသိတတ်ပြီးဆိုရင်ယုံတရားနံတရားပဲလို့ဒီကံစဉ်ချင်းဆုံးဖြတ်တတ်တယ်ဓမ္မဝိဇ္ဇာသံဃောရှင်ဖြစ်ပြီအဲ့ဒီကံလေးရှိတဲ့ဆင့်ပြလိုက်တော့အကြောင်းတရားအကျိုးတရားတွေအတိတ်ကပြစ္ဆုတ်ကကလာတုံးမလုံးမှသိသိတတ်ဝိဇ္ဇာကအကြောင်းတရားရူပခန္ဓာကအကျိုးတရားဆက်ပြီးသိသိတတ်ပြီအဲ့ဒီလိုသိသိတတ်တဲ့ပုဂ္ဂိုလ်ရဲ့မန္တန်မှလည်းအကြောင်းနဲ့အကျိုးကိုစူးစမ်းဆင်ခြင်းဆုံးဖြတ်ချက်ချက်နိုင်တဲ့ဓမ္မဝိဇ္ဇာသံဃောရှင်ဖြစ်နေပါတယ်အဲ့ဒီကနေရှိတဲ့ဖြစ်ပြလိုက်တော့အကြောင်းတရားနေတဲ့ကွာဒီယောက်ျားတို့ရဲ့ကာယဝရဏစိတ်ဓမ္မတို့ရဲ့ရှင်ပြည့်မြင့်နေတဲ့သဘောဒီကောင်ကျန်တဲ့မြင်အောင်ကြည့်ပြီးအနိစ္စတို့စူးစမ်းဆင်ခြင်းဆုံးဖြတ်ချက်ဆက်လိုက်တာဒုက္ခဒီဖြစ်ပြခြင်းဖြင့်အနိစ္စခံရတဲ့သဘောဒီကောင်ကျန်တဲ့မြင်အောင်ကြည့်ပြီးဒုက္ခတို့စူးစမ်းဆင်ခြင်းဆုံးဖြတ်ချက်ဆက်မပြည့်စည်ပဲအခိုင်အမာအနှစ်သာရအပြည့်ဒီနေတဲ့အတ္တမဟုတ်တဲ့သဘောတရားတွေကိုဉာဏ်နဲ့မြင်အောင်ကြည့်ပြီးတော့အနတ္တတို့စူးစမ်းဆင်ခြင်းဆုံးဖြတ်ချက်ဆက်လိုက်တာအဲ့ဒီတော့အနိစ္စလို့စူးစမ်းခြင်းကိုဆုံးဖြတ်ချက်ချက်ခြင်းဒုက္ခလို့စူးစမ်းခြင်းကိုဆုံးဖြတ်ချက်ချက်ခြင်းအနတ္တလို့စူးစမ်းခြင်းကိုဆုံးဖြတ်ချက်ချက်ခြင်းဟာလေဓမ္မဝိဇ္ဇာသံဃောရှင်ကိုဖြစ်ပါတယ်နော်အဲ့ဒီလိုဓမ္မဝိဇ္ဇာသံဃောရှင်ဒီဘယ်ခါမှဖြစ်တယ်လဲဘယ်လိုအကြောင်းတွေကြောင့်ဖြစ်တယ်လဲဒီဘိုင်းကိုဖျက်ရှိချက်ဟောပြီနော်ဒါကြောင့်မန္တဝါဣဇဒံဓမ္မဝိဇ္ဇာသံဃောရှင်ကအထိမေဣဇဒံဓမ္မဝိဇ္ဇာသံဃောရှင်ကိုတိပသနာတိမန္တဝါဣဇဒံဓမ္မဝိဇ္ဇာသံဃောရှင်ကမိမိရဲ့ကိုယ်ရင်းဣဇဒံတန်တန်ထက်ရှင်းရှင်းရှိနေတဲ့ဓမ္မဝိဇ္ဇာသံဃောရှင်တရားကိုလည်းပဲအထိမေဣဇဒံဓမ္မဝိဇ္ဇာသံဃောရှင်ကိုတိငါဤကိုယ်ရင်းဣဇဒံတန်တန်ထက်ဓမ္မဝိဇ္ဇာသံဃောရှင်တရားရှင်းရှင်းရှိနေ၏ဟူ၍ပသနာတိကိုယ်ပဲပြောပြတိ၏ဓမ္မဝိဇ္ဇာသံဃောရှင်ငါတဏ္ဍမှာပြည့်နေပြီကိုယ့်ကိုသိရကိုယ့်ကိုမသိဘူးမသိရင်ဒီပုဂ္ဂိုလ်တဏ္ဍမှာဓမ္မဝိဇ္ဇာဆိုတာဘာကိုခေါ်တယ်သို့မဟုတ်ဘယ်လိုတရားတွေနဲ့ဘယ်လိုတရားတွေကိုထိုးထင်းသိနေတာစူးစမ်းဆင်ခြင်ဆုံးဖြတ်နေတာကိုဓမ္မဝိဇ္ဇာခေါ်တယ်လို့မှမသိတဲ့ပုဂ္ဂိုလ်ဓမ္မဝိဇ္ဇာသံဃောရှင်ပြည့်စုံလာရင်ဆိုတာသိနေပါ့မလားသိပြီထားတော့အဲ့ဒီဓမ္မဝိဇ္ဇာတွေကယုံနာတဏ္ဍအစဉ်မှာရှိဘူးလားမရှိဘူးလားသို့မဟုတ်ဓမ္မဝိဇ္ဇာသံဃောရှင်ငါတဏ္ဍမှာဖြစ်တယ်လားမဖြစ်ဘူးလားကိုယ့်ကိုသိရယုတ်တဲ့နေနေကောင်ကတိဘူးလားမတိဘူးလားအကြောင်းတရားအကျိုးတရားတွေကိုတိဘူးလားမတိသေးဘူးလားအကြောင်းတရားတွေကဒီယုံနာတွေအနိစ္စအချက်ဒုက္ခအချက်အနတ္တအချက်တွေကိုငါတိဘူးလားမတိဘူးလားကိုယ့်ဟာကိုယ်စူးစမ်းဆင်ခြင်ဆုံးဖြတ်ပြီးတော့ကြားရအဲ့ဒီလိုမတိဘူးဆိုရင်ဒီပုဂ္ဂိုလ်ရှိဘာဝနာကိုယ်ကြီးအလုံးစုံကိုဆိုတာဖြစ်ပါအောင်နော်မဖြစ်တော့ဘူးနော်ဒါကြောင့်ဓမ္မဝိဇ္ဇာတန်ဖို့ရှင်သင်္ချာရှိနေရှိတယ်လို့ဒီပါနမနိအသန္တံဝါဓမ္မဝိဇ္ဇာသံဃောစင်္ကတ္တိမေဣဇ္ဇတံဓမ္မဝိဇ္ဇာသံဃောစင်္ကောတိပသနာတိမိမိရဲ့ကိုယ်ရင်းဣဇ္ဇတသန္တံမှာဓမ္မဝိဇ္ဇာသံဃောစင်တရားသင်္ချာမရှိရင်လည်းမရှိဘူးလို့ဒီပါဒီတော့တချို့ကဒီဓမ္မဝိဇ္ဇာကိုခொနကပြောခဲ့တယ်တတိယလို့ထပ်ပြောနော်ခொနကနောက်မှထပ်ပြီးပြောပါမယ်ဆိုတဲ့စကားရပါ့နော်ထိုင်ပြီးစူးစမ်းခြင်းချင်းစဉ်းစားနေတာဟိုစဉ်းစားဒီစဉ်းစားစဉ်းစားနေတာကိုစဉ်းစားနေတာကိုဓမ္မဝိဇ္ဇာလို့သူကထင်နေတာဒီမှာဓမ္မဝိဇ္ဇာရဲ့တရားအယုံကိုဘုရားရှင်ကတည့်ရဲ့ကုသိုလ်တရားနဲ့အကုသိုလ်တရားသတ်မှတ်ပေးတယ်ဗဒနာနိယဖြင့်သတ်မှတ်ပေးတယ်နော်ယုတ်တရားနဲ့တရားအကြောင်းတရားအကျိုးတရားတွေကဓမ္မဝိဇ္ဇာရဲ့တရားအယုံကိုဖြစ်ထိုယုတ်နဲ့ကြောင့်ယုတ်သင်္ခါရတရားတွေအနိစ္စအခြင်းအရဒုက္ခအခြင်းအနတ္တအခြင်းအဟာလည်းဓမ္မဝိဇ္ဇာရဲ့တရားအယုံပဲဖြစ်ဒါကတော့လောကီပိုင်းပေါ့နဘရဒဘိုင်းကြလို့ဒီအတ္တငတတ္တအနိတ္တနိဗ္ဗာန်ဒီဓမ္မဝိဇ္ဇာရဲ့အတိအအယုံပဲဟုတ်တယ်မလားဒီတော့ခုဒီနေရာမှာလောကီဘိုင်းအရာဥတ္တပြီးပြောမယ်ဆိုလို့ရှိရင်တော့ယုံနံကြောင့်သင်္ခါရတရားတွေဒီဓမ္မဝိဇ္ဇာရဲ့အတိအအယုံဖြစ်တယ်
အဲ့ဒီဓမ္မဝိဇ္ဇရဲ့တရားအယုံဖြစ်တဲ့ယုံနံကြောင့်ကျွတ်သင်္ခါရတရားတွေကိုယုံညာနံကြောင့်လို့သူကသင်ခြင်းဆုံးဖြတ်မှုအကြောင်းတရားအကျိုးတရားလို့သူကသင်ခြင်းဆုံးဖြတ်မှုအနိစ္စတရားဒုက္ခတရားအနတ္တတရားလို့သူကသင်ခြင်းဆုံးဖြတ်မှုဘောဓာတဲ့ဓမ္မဝိဇ္ဇကိုပြောလို့ရင်ဖြစ်ပါတယ်ထိုင်ပြီးတော့ဝေဝံစဉ်းစားနေတဲ့အပိုင်းတော့ယုံနံကြောင့်ကျွတ်မတည်ပဲ ယုံနံကြောင့်ကျွတ်ရဲ့အနိစ္စဒုက္ခအနတ္တအကျင့်ကိုမတည်ပဲထိုင်ပြီးတော့ကိုယ်ဟိုစဉ်းစားဒီစဉ်းစားစဉ်းစားတွေးခေါ်နေတဲ့အပိုင်းကိုဓမ္မဝိဇ္ဇာလို့ပြောလို့ရင်းတော့မဟုတ်ဘူးဒါလေးတော့တတိယဖြစ်လို့လို့ရနော်ကဲနောက်တစ်ခုယတံသာအနုပါဏတံဓမ္မဝိဇ္ဇာတံဘုဇင်္ဂတဥပ္ပါဒဟောတိပြင်စပသနာတိယတံသာအကျင့်အကြောင်းတရားကြောင့်လည်းပဲအနုပါဏတတ္တမဝိဇ္ဇာတံဘုဇင်္ဂတမဖြစ်
ဒီကိုယ်ကိုယ်ပြပြတိဓမ္မဝိဇ္ဇာနမောဇဉ်တရားထင်ရှားဖြစ်ပေါ်လာရတယ်လေဓမ္မဝိဇ္ဇာနမောဇဉ်တရားထင်ရှားဖြစ်ပေါ်လာရသည်အကြောင်းတရားဒီကိုလည်းဟောတိုင်းမှာဆိုတရားနော်အဲ့ဒီအပိုင်းလေးဘုန်းကကြောက်ခဲ့ပြီဓမ္မဝိဇ္ဇာနမောဇဉ်ကနာဘာနာအတိဘိကဝေကုသလကုသလဓမ္မသာဝဇ္ဇာနာဝဇ္ဇာဓမ္မဟိနပဏိတာဓမ္မကနာ သောဇာနောဇာဓမ္မဟိနပဏိတာဓမ္မကနာဒုက္ခသဗ္ဗိဘာဂဓမ္မတထာယောနိသောမနတိကာရဘောနိကာရောအယမဟာရောအနုဘန္နတဝါဓမ္မဝိဇ္ဇာနမောဇင်ကတာဥပါဒါယဥပန္နတဝါဓမ္မဝိဇ္ဇာနမောဇင်ကတာဘာဝနာယပါရိပူရသောတတိဘိကဝေစေတယတုကုသကုသဓမ္မကုသအတ္တယအကုသတရားတို့ဒီအဋ္ဌိရှိကြအလေကိုဤ သောဇာအနောဇာဓမ္မအပြည့်ရှိတဲ့သောဇာတရားအပြည့်မရှိတဲ့အနောဇာတရားတို့ဒီအဋ္ဌိရှိကြလေကိုဤဤနာပဏိတာဓမ္မယုတ်ညံ့တဲ့ဤနာတရားမုံညံ့တဲ့ပဏိတာတရားတို့ဒီအဋ္ဌိရှိကြလေကိုဤကန္နသုတ်ကသဗ္ဗိဘာဂဓမ္မမေညေသောအဖို့ရှိသောတရားဖြစ်ခြင်းသောအဖို့ရှိသောတရားတို့ဒီကန္တိရှိကြလေကိုဤတထထိုးတရားတို့၌ ယောနိသောမနတိကာရဘုနိကာရောယောနိသောမနတိကာရကိုကျင့်ဆောင်များစွာပြုလုပ်ခြင်းသည်အတ္တိရှိပေ၏အယံဤယောနိသောမနတိကာရကိုကျင့်ဆောင်များစွာပြုလုပ်ခြင်းသည်အနုပန္နတဝါဓမ္မဝိဇ္ဇာဓမ္မစင်္ကတမဖြစ်ပေါ်လာသေးတဲ့ဓမ္မဝိဇ္ဇာဓမ္မစင်ဤမူလီဥပ္ပန္နတယဖြစ်ပေါ်လာခြင်းဟာဥပ္ပန္နတဝါဓမ္မဝိဇ္ဇာဓမ္မစင်္ကတဖြစ်ပေါ်လာပြီးတဲ့ဓမ္မဝိဇ္ဇာဓမ္မစင်တရားဤမူလီဝိယောဘာဝရ
ဖြစ်၏ဘုရားရှင်ခေါ်ထားနော်အဲ့ဒီဟောကြားတော်မူခဲ့အရာကုသိုလ်အကုသိုလ်တရားတနည်းအားဖြင့်ယုတ်တရားနတ်တရားအကြောင်းတရားအကျိုးတရားနော်အဲ့ဒီတရားတွေအပေါ်နဲ့အနိစ္စပဲဒုက္ခပဲအနတ္တပဲလို့ရင်ဗံမြတ်စွာနှလုံးသွင်းခြင်းကိုယောနိတော်မတ္တိကာရခေါ်တယ်။ယုတ်တရားလို့ရင်ဗံမြတ်စွာနှလုံးသွင်းတယ်။နတ်တရားလို့ရင်ဗံမြတ်စွာနှလုံးသွင်းတယ်။ကုသိုလ်တရားအကုသိုလ်တရားလို့ရင်ဗံမြတ်စွာနှလုံးသွင်းနော်။အကြောင်းတရားအကျိုးတရားလို့ရင်ဗံမြတ်စွာနှလုံးသွင်းတယ်။အနိစ္စတရားဒုက္ခတရားအနတ္တတရားတွေလို့ရင်ဗံမြတ်စွာနှလုံးသွင်း။အဲ့ဒီလိုရင်ဗံမြတ်စွာနှလုံးသွင်းခြင်းကိုယောနိတော်မတ္တိကာရခေါ်တယ်။ယောနိတော်မတ္တိကာရကိုရင်ဗံမြတ်စွာပြုလို့နေပြီလို့ခေါ်တယ်။သောယောနိတော်မနတိကာရကိုရှင်ဗံမြတ်စွာပြုလုပ်ခြင်းသည်မဖြစ်ပေါ်လာသေးတဲ့ဓမ္မဝိဇ္ဇာတမောဇဉ်ဖြစ်ပေါ်လာဖို့ယံဖြစ်ပေါ်လာပြီးတဲ့ဓမ္မဝိဇ္ဇာတမောဇဉ်တိုင်းတဲ့အလွန်တိုးပါဖို့ယံဘာဝနာဉာဏ်ဤပြည့်စုံလို့လောက်ဖို့ယံအတွက်အကြောင်းတရားဖြစ်တယ်လို့ဒီလိုဘုရားဟောတာနော်ဒါကြောင့်အနုဘာဏတ္ထထောကုသိုလ်တရားအကုသိုလ်တရားစသည်တို့နဲ့ယောနိတော်မနတိကာရဘုံဤကာရောယောနိတော်မနတိကာရကိုရှင်ဗံမြတ်စွာပြုလုပ်ခြင်းသည်အတ္တိရှိပေ၏အယံဤယောနိတော်မနတိကာရကိုရှင်ဗံမြတ်စွာပြုလုပ်ခြင်းသည်အနုဘန္နတဝဓမ္မဝိဇ္ဇာတံဝဇင်္ဂတဥပါဒါယမဖြစ်ပေါ်လာသေးတဲ့ဓမ္မဝိဇ္ဇာတံဝဇင်တရားဤမူလဖြစ်ပေါ်လာခြင်းဟာဥပန္နတဝဓမ္မဝိဇ္ဇာတံဝဇင်္ဂတဘယောဘဝါယဖြစ်ပေါ်လာပြီးတဲ့ဓမ္မဝိဇ္ဇာတံဝဇင်တရားဤမူလတိုင်းတဲ့အလွန်တိုးပါခြင်းဟာဝေပုံနာယပြန်ပြောခြင်းဟာဘာဝနာယပါရိပုရိယဘာဝနာဉာဏ်ဤပြည့်စုံလုံလောက်ခြင်းဟာအဟာရအကြောင်းတရားသည်သံဝတ္တိဖြစ်ပါ၏အကြောင်းတရားဖြစ်တယ်လို့ဘုရားရှင်ဟောတယ်ဒါကြောင့်ဒီဘုရားရှင်ဟောကြားခြင်းအရာယောနိတော်မနတိကာရဒီသိအရေးမရှိဘူးလားဓမ္မဝိဇ္ဇာတမောဇဉ်ဖြစ်အဲ့အတွက်ယောနိတော်မနတိကာရကိုဘုရားရှင်ကအခြေခံအကြောင်းရင်းတစ်ခုအဖြစ်နဲ့ဟောထား
يوديا نديا له لون دونا كا يوني دو من الدين كارا جاوديا جوديا له لون دوني دا له يوني دو من الدين كارا ليزا ديا دوبا ديا نادا ديا له لون دوني دا له يوني دو من الدين كارا بيه أي يوني دو من الدين كارا كيفين دماغ وجه نبوجين كده له كده ميمي كا دماغ وجه نبوجين كو اللوشي كين دي يوني دو من الدين كارا دي كو كين فمياز لجيم بيبو مكملا كوني بنيا ما مسوك نه بنيا يو يو بنيا ما مسوك دي يوني دو من الدين كارا كين فمياز لجيم بيبو مكملا يوزا أشو أوزارا بداوة كامي دامبا زانا غاري هدي أوزارا بداوة كامي كيني سويا جيني سويا ناي دامبا زانا غاري دامزين جانسي جيلي شيري هدي تي كيني سونا جيني سونا جاوما دي يوني دو بندي غارا كو لجي من سوين لجي لو مياولا جاني كيني سوين خانان غابا جيني سوين لن خانان غابا تي أشو زاني را مقاونا تي قاونا نا إنغاني بدا سورنا دارني تامبا زانا غاري هدي إنغاني بدا سورا دارني دوغو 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 كنسو ياناك مامبا زانا غاري تامبين جامسين تولي تيدي هدي تيدي توبي جايني خانانغابا كوا جايني خانانغابا ننغا جايني خانانغابا دوني وولي خانانغابا سالي خانانغابا يالي خانانغابا دوالي خانانغابا سكاب جولي خانانغابا أني خانانغابا كو جنبان يازواتي لكن يوني لما نجي غارة أري غنا غباري أجاون يا دينكو جيبا ميا زنتي أم لكيا أجاون يا نينكو دي غنا غباري أني سادوكا ندا أشي أدينكو دي أو جيبا ميا زن لكي بيا شو لكي نجي لي يوني لما نجي غارة ريكا جيبا جوتون لكي يوني لما نجي غارة كتا جيبا ميا زن جيبا جوتون بيبا دي دماغ بجيبا نموزي بي تبو نالي مي نا ဒီရဒီကကြီးတွေဓမ္မဝိဇ္ဇာဓမ္မရှင်လူချင်းဘာလို့ວ່າမလဲယောနိသောမနတိကာရကိုလက်ရှိဖြစ်ရနော်အဘိဇာတတဓမ္မဝိဇ္ဇာဓမ္မရှင်ကတ္တဥပါဒါယဓမ္မဝတ္တံတိအဘိဇာတဏိသောကပါဠိယောနိကနေအစကရဏိကုမေပေါ့နော်တတဓမ္မခုနှစ်ပါးကုန်တော့တရားတို့ဒီဓမ္မဝိဇ္ဇာဓမ္မရှင်ကတ္တဓမ္မဝိဇ္ဇာဓမ္မရှင်တရားကြီးဥပါဒါယဖြစ်ပေါ်လာခြင်းကဓမ္မဝိဇ္ဇာဓမ္မရှင်ဖြစ်ပေါ်လာဖို
ဖွဲ့အကြောင်းတရား9ပါးရှိတယ်နော်နံပါတ်1ကဘာလဲပရိပု္ပ္ပကတ္တခန္ဓာအရဏဒသတိတို့၌သဝင်၍မေမြန်တတ်သွင်းဤအဖြစ်ဒီ၎င်းခန္ဓာ9ပါးသရကဘာလဲအာယနာ9ပါးသရကဘာလဲယတ္တိ7ပါးသရကဘာလဲဉာဏ်ဉာဏ်ပိသသဘောပါသဘောတရားသရကဘာလဲသမထသရကဘယ်လိုပေါ်ရလဲဝိပဿနာသရကဘယ်လိုပေါ်ရလဲဒီခန္ဓာ9ပါးဒီကောင်ဘယ်ပုံဘယ်ပတ်မင်းနဲ့အဖြစ်ကြည့်ရမလဲသတိချင်းတင်းချင်းမေမြန်ချင်းဆွေးနွေးချင်းအလုံးပါနော်အဲ့ဒီအပိုင်းတွေကိုပရိပု္ပ္ပကတ္တလို့ခေါ်ပါတယ်နော်။ဒါကြောင့်ဒီအချက်ကလေးတွေကိုကြည့်နော်ဥစဉ်တို့ခန္ဓာ၅ပါးကိုမသိသေးတဲ့ဒီလိုကောင်းကခန္ဓာ၅ပါးကိုသင်ဖို့တော့မလိုဘူးလား။လိုနေပါရဲ့နော်။သံပြင်သင်နေဖို့မလိုဘူးဆိုတာဒီကတော့ဝန်နေစရာတော့နည်းလေးတော့ကောင်းပါရဲ့နော်။ဘိရကသုံးပုံကိုအောင်သင်ရမယ်လို့ဒီလိုပြောလို့ရမှာမဟုတ်ပါဘူးနော်။ခန္ဓာ၅ပါးကမိမိသိအောင်ရှုပွားသုံးလို့ရမယ်တရားတွေဖြစ်နေကြတော့ဒီခန္ဓာ၅ပါးနောက်ကိုတော့သိဖို့လိုတယ်ခန္ဓာ၅ပါးတိအောင်ဘယ်ဘုံဘယ်ဘက်ဗာဏိနာအဖြစ်ကြည့်ရမယ်ဆိုတဲ့ကျင့်စဉ်ကိုလည်းပြီးဖို့တော့လိုတယ်။အဲဒီကျင့်စဉ်ပြီးမှဒီခန္ဓာ၅ပါးကိုသတိရကြသိအောင်ကျင့်နိုင်မယ်၊ကြိုးကုပ်နိုင်မယ်၊အထုတ်နိုင်မယ်။နော်။အထုတ်တဲ့အချိန်ကမှလည်းဒီခန္ဓာ၅ပါးသိဖို့လိုနေတော့အဲ့ခန္ဓာ၅ပါးကဘာတွေဘာတွေဆိုတာပထမသင်္တိအနေနဲ့သိအောင်လုပ်ကြည့်။သင်္တိအနေနဲ့သိနေတဲ့အချိန်ကကြတော့မှကျင့်စဉ်အနေနဲ့ခန္ဓာထဲမှာတဖန်ပြန်ပြီးတော့ရှားဖွေကြည့်ရနော်ကုတ္တဂါကြီးတွေဥစဉ်ကတက်ကလေးတွေစတင်ပေးပထဝီတက်ကရကမာရတဘောကျန်းတဲ့တဘောလေးတဲ့တဘောပြောတဲ့တဘောချောတဲ့တဘောပေါ်တဲ့တဘောဆိုပြီးတင်ပေးလိုက်အဲ့ဒီတဘောလေးတွေတွေ့အောင်ခန္ဓာအိမ်ထဲမှာဟောဘယ်လိုရှုတင်ပေးလိုက်ရှုကြည့်လိုက်ခန္ဓာအိမ်ထဲမှာတော့တွေ့မလားဟုတ်လားတွေ့သင်္တိကနေကျင့်ပြီးတော့ကြောင်းမတော်ဘူးလားကြောင်းသွားပြီနော်အဲ့ဒီလိုပေါ့သူ့အရှင်ရဲ့သူ့ပေါ့ဓာလေးပါးတစ်ပါးကအချက်လေးပါးယုတ်သမားကယုတ်ဉာဏ်သမားကဉာဏ်အကြောင်းတရားအကျိုးတရားသမားကအကြောင်းတရားအကျိုးတရားဝိပဿနာသမားကြတော့အနိစ္စတရားဒုက္ခတရားအနတ္တတရားဒီဘယ်လိုရှိအောင်သင်ပေးလိုက်ချုပ်ကြည့်တွေ့ရင်သင်္တိကနေကျင့်ပြီးကုသွားတယ်နော်အဲ့ဒီလိုသင်္တိကျင့်ပြီးအနှမျိုးပြည့်သိနိုင်ရင်မှပထမသင်္တိအနေနဲ့ဆရာသမားဓမ္မမိမိရှုပွားသုံးတာရမယ်သိရမယ်တရားတွေကိုသင်ယူရတယ်
သူတရားတွေကိုသိအောင်ဘယ်ဘုံဘယ်ဘန်းဗဏိနာအပြီသိရမယ်ဆိုတဲ့ရှင်းရှင်းလေးကိုလည်းသိရပါတယ်သိပြီးမှရှင်းလို့ရနော်နောက်တစ်ခုနံပါတ်2အကြောင်းကဝတ္ထုဝိတ္တန္တကိရိယာအတွဲအပဝတ္ထုတွေကိုစင်ကြတန်ရှင်းအောင်ပြုလို့ရှင်းနောက်နံပါတ်3ကဣန္ဒြိယသမ္ပတပฏิပါရဏဣန္ဒြိညီမြတ်မှုရှိလာအောင်ရှင်းရှင်းနံပါတ်၄ကဒုပညာပုဂ္ဂလပရိဝဇနာပညာဉာဏ်မရှိတဲ့ပုဂ္ဂိုလ်တွေကိုခဝေးကကျောင်းမတုံးဘူးတော့ခဝေးကကျောင်းလာပညာဝတ္တပုဂ္ဂလပြေဝနာပညာရှိတဲ့သူတော်ကောင်းကိုဟိဝဲစိကခြင်းပညာရှိသူတော်ကောင်းကိုတော့ဟိဝဲစိကကိုလိုတယ်ကိုကပညာရှိဖြစ်ရင်ပညာရှိသူတော်ကောင်းကိုစိကရဆောက်ပေါ့ပညာရှိတော့ဖြစ်ရင်လည်းငမိုက်ပဲသွားပေါင်းတယ်ငတုံးပဲသွားပေါင်းတယ်မိမိကပညာရှိဖြစ်လာတယ်ဟုတ်လားမဖြစ်လာဘူးမဖြစ်လို့ကိုယ်ကသဗ္ဗညာနဲ့ရထားတဲ့ပုဂ္ဂိုလ်မဟုတ်ဘူးအလိုလိုသိနေတဲ့သောအားမရှိဘူးပရထောခောတသူတော်ဘဓမ္မတရားစကားနာကြားခွင့်ရပါမှဒီပစ္စလေးပါးကသိနေတယ်အကြောင်းတစ်ခုပါ။ဩအရုပဗုမာကြီးတွေအတင်းတင်းဒေဝိလယသိတို့လို့ပေါ့အရုပဘုံရောက်သွားတဲ့အာလာရယသိတို့ဥပ္ပကယသိတို့ဒေဝိလယသိတို့ပရထောခောတခေါ်တဲ့သူတော်ဘဓမ္မပစ္စလေးပါးနဲ့စတဲ့တရားစကားနာကြားနိုင်တဲ့အခွင့်အလမ်းကြီးဆုံးသွားတယ်ဆုံးဆုံးသွားတဲ့အတွက်သူတို့မညာပုံညာနိဗ္ဗာန်ရကြလားမရဘူးပရတောခေါ်တာကအကျုံးတရားချုပ်သွားနော်တာဝကပါရမီညာအရာမှာဒါကြောင့်ဒီနေရာမှာလည်းခဏကပညာဝတ္တပုဂ္ဂလဒေဝနာပညာရှိသူတော်ကောင်းတွေကိုဤဝဲရှိကပ်ကိုလိုတယ်နော်နောက်တစ်ခုအကြောင်းကပါလေနံပါတ်5နော်၅ပြီးပါပြီနံပါတ်6ဂမ္မိရာညာနာသရိယပိဿဝခဏာဂမ္မိရာညာနာသရိယပိဿဝခဏာနဲ့တော့ခန္ဓာရဏဓာတ်အစရှိသောတရားတို့နဲ့ရှင်သောဉာဏ်ဤအထုအပြောက်ကိုသိမြင်ခြင်း၎င်းခန္ဓာရဏဓာတ်အမတ္တနဲ့နဲ့ခက်ခဲတဲ့တရားကြောင်းကျိုးဆက်ပြိဿသမုပ္ပါဒဘောတရားအမတ္တနဲ့နဲ့ခက်ခဲတဲ့တရားအဲ့ဒီနဲ့နဲ့ခက်ခဲတဲ့တရားတွေနဲ့ပြတ်စက်တတ်တဲ့ဉာဏ်ကိုသုခသိမြင်ရမယ်အပြင်တော့မှဒါလေးနော်နောက်တစ်ခုတဒ္ဒနိမုဒ္ဒတနဘကဓမ္မတဒ္ဒနိမုဒ္ဒတထိုဓမ္မဝိပြသံဝဇ္ဇဖြစ်ခြင်းနဲ့ကျေကျေမြတ်မြတ်တဝင်းသူဤအဖြစ်ဒီ၎င်းဓမ္မဝိပြသံဝဇ္ဇဖြစ်အောင်ကျေကံအထုတ်ဖို့ကျေကျေမြတ်မြတ်စိတ်တည်းတဝင်းနေတဲ့ပုဂ္ဂိုလ်ဖြစ်ရမယ်။ပေါင်းလိုက်တော့အကြောင်းခဏချက်နဲ့ခဏချက်အဲ့ဒီခဏချက်ထဲမှာနံပါတ်၄အကြောင်းကိုအစကရကနည်းနည်းလေးသင်ထားတယ်တထပရိပု္ပ္ပကတ္တိခန္ဓာတုအရဏအိန္ဒိယဗလပုဇင်္ဂမေကင်္ဂဇာနေကတမထဝိပဒနာနာအထတဏိတိတပရိပု္ပ္ပဘဟုလတာဟောနာမည်။ဘာပြောလဲတထတုခဏပတ္တုပရိပု္ပ္ပကတ္တိပရိပု္ပ္ပကတ္တမင်းမြတ်နော်မင်းမြတ်နဲ့ကြတာဘာ၄လဲခန္ဓာတုအာရဏအိန္ဒိယဗလပုဇင်္ဂမေကင်္ဂဇာနေကတမထဝိပဒနာနာခန္ဓာ၅ပါးဓာတ်၁၈ပါးအရဏ၁၉ပါးဣန္ဒြေဘောပုဇင်မကင်ဣန္ဒြေ၅ပါးဘော၅ပါးပုဇင်9ပါးမကင်7ပါးဇံသမထဝိပဒနာတရားတို့ဤဇံတရားသမထတရားဝိပဒနာတရားနော်ဇံအင်္ဂါတွေကိုဇံတရားလို့ပြောဇံအင်္ဂါတို့ရဲ့အပေါင်းအစုကိုဇံတရားလို့ပြောနော်ဇံတရားသမထတရားဝိပဒနာတရားတို့ဤအထသဏ္ဍိတိတပရိပု္ပ္ပဘဟုလတာအနေဒီကေကိုမိသောအကြောင်းအရာကိုသက်ဝင်၍မြင်မြင်ခြင်းဤများသည့်ဤအဖြစ်သည်ခန္ဓာ၅ပါးသရကဘာလဲအာရဏ၇ပါးသရကဘာလဲတတ္တ၈ပါးသရကဘာလဲအိန္ဒိ၅ပါးသရကဘာလဲဘု၅ပါးသရကဘာလဲဘုဇ္ဇ၇ပါးသရကဘာလဲမဂ္ဂင်၈ပါးသရကဘာလဲဇန်အင်္ဂါရီဇန်နိသရကဘာလဲဇိုင်းက၅ပါးတို့အပေါင်းကိုဇန်ပေါ့နော်တစ်ခုတစ်ခုစီကိုတော့ဇိုင်းကလို့ခေါ်တယ်သမထဇရကဘာလဲဝိပဿနာဇရကဘာလဲအဲ့ဒီအနဲ့အဓိပ္ပာယ်တွေကိုသုသဆင်ခြင်းမင်းမြတ်လို့ကြည့်ရမယ်သုသဆင်ခြင်းမင်းမြတ်ရောက်နေတာဆိုတော့ဟုတ်ပါဘူးဒါတွေကိုမင်းမြတ်ပြီးတဲ့အခါမင်းမြတ်နဲ့အတိုင်းမှတ်သားမှုတော်လေးချက်ကြည့်ရလေးချက်ပြီးတဲ့အတိုင်းခန္ဓာထဲမှာဒီပြည့်တွေကိုရောက်အောင်ဉာဏ်နဲ့တွန်းပြီးတော့တဖန်ပြန်ပြီးတော့ကြာခွေရတယ်နော်ဒီပြည့်စင်တွေကိုသိနေကြအရှင်းရမယ်လို့ဆိုလိုပါတယ်နော်ဒီတော့အဲ့ဒီပြင့်ကနေကိုစနစ်တကျပြင့်တဲ့အပိုင်းမှာဘာတွေလိုအပ်တယ်လဲဆိုတော့ခုနကနံပါတ်1ကျောင်းနော်ဝုထုဝိတ္တကရိယာတိသစ္စာတိကဘာဟိရဏဝုထုနာဝိတ္တဘာဝကရဏံဝိတ္တဘာဝကရဏံဝုထုအတွက်ဝုထုတွေကိုတန်ရှင်းအောင်ပြုရမယ်ဆိုတာကတော့
အဲ့ဒီအပြင်ဖြစ်တဲ့ဝိထုတွေကိုတန်ရှင်းအောင်ပြုလုပ်ခြင်းကြောတာဟာဒီလက်ဆိုတော့ဒါဟိသာကျင်သာလက်ခံတော်မှာအတိတိကဟောကြည့်အကျင့်ကမှာယောဂီတော်ကောင်းရဲ့ဒီတဲ့ရင်လက်တဲ့ရင်မွင့်ခြင်းနဲ့မုတ်ဖြစ်ခြင်းကျွဲရီကအလုံးရှင်းနေတယ်ပရိဒါမဥဒ္ဒနာတော်ခြင်းစေဝါဒိတာမလေးဒိတာမလမဖြစ်ခြင်းစာခန္ဓာကိုယ်ကြည့်လိုက်တော့လည်းအညီကြီးတွေဖြစ်ရနေတယ်ဆွေးအညီကြီးတွေကလ
နော်ရာဘာနာကျူရန်စိနာကြည့်လိုက်တာဒုက္ခနာဟောဒီနောက်တစ်ခုကြည့်လိုက်တော့ဝတ်တန်ခမ်းနေကြည့်လိုက်ရင်လည်းသိပြီတော့ချင်းနေဟောင်းတော့နင်းနေညင်းတော့နေတဲ့အနတ္တတိကမကောင်းဖြစ်နေဒီနန္ဒနာဘဥက္ကလပံကြောင်းကြည့်လိုက်တော့လည်းအမှတ်ကြိုက်ကသိပြီတော့သူပြောနေတယ်တရားဘာရီရန်ဝုထုအဝိတ္တတဟောဒီအပရိသုဒ္ဓအဲ့ဒီလိုအခါမျိုးရှိမှာပြင်ပဝုထုတွေမတန်ရှင်းမစင်ကြသည်မြည်တယ်တတ္တမပိတ္တိသုဒ္ဓပနိနဥဒ္ဒဝိရေသနာအတောဝိရေသနာတိဟိသရိတာတန်လတန်လဟုကဘာဝကရဏိနဥစ္စာဥစ္စာတနာနှံပနိနသဣစီဣဇတိကံဝုထုဝိတ္တံကာတပံဒါကြောင့်နော်ဓမ္မေအစရှိတဲ့ဝုထုတွေရှင်းနေမယ်ဆိုလို့ရှိရင်အဲ့ဒီသံမီနေကိုခေါင်းကြည့်ပြရမယ်ရှင်းတဲ့လက်တွေဖြတ်ပြရမယ်မုတ်ကိုကျင်းကြွားရီကိုပယ်ပြရနော်ခန္ဓာအိမ်မှာအတွင်းဘက်ကလည်းတန်ရှင်းမှုမရှိဘဲနဲ့ခန္ဓာကဝမ်းထဲမှာအပုတ်တွေတလိတ်တွေပြည့်များနေတယ်လို့ယူဆခဲ့ရင်လည်းဝမ်းရောဆေးတို့ဝမ်းအနဲ့ဆေးနော်အနဲ့ဆေးတို့ဆက်ပြီးဓာတ်ရီတောက်ပြီးတော့ခန္ဓာကိုကြန့်ထင်တော့အောင်ခံညာတော့အောင်နော်ပြုလုပ်ပြရဆုံးနေခြင်းအစရှိသည်ခန္ဓာအိမ်မှာအကျော်အခြင်းတွေတက်ချင်းဆက်တဲ့ယောဂါတွေဖြစ်ခဲ့ရင်လည်းဓာတ်ရီကိုဆုံးနေခြင်းဆက်ပြီးခံညာတော့အောင်နည်းနည်းလေးတော့ပြုလုပ်ပြရအတွင်းဝတ္ထုတွေကိုတန်ရှင်းအောင်ပြုလုပ်ပြရနော်နောက်တစ်ခုအပြင်ဘဝတို့တွေကြတော့လေတဏှာနေဆိုလို့ရှိရင်လည်းပြင်းနေချုပ်ရမယ်ပေါ့နော်။သိဟောင်းတော့နေလို့ရှိရင်လည်းမဖြစ်ရမလဲ။အစ်စ်ကိုလဲလဲပြလိုက်တော့ပေါ့နော်။အဲဒီတော့အတွင်းအပဝခန္ဓာအိမ်မှာအညစ်အကြေးတွေပင်နေလဲရေချိုးခြင်းစသဖြင့်နှံ့ရှင်းအောင်ပြုလုပ်ရမယ်။အဲဒီတော့အတွင်းအပဖြစ်တဲ့ဝတ္ထုတွေတန်ရှင်းရှင်းပြကြမယ်ဆိုရင်မဖြစ်လေ။ဒိဋ္ဌဓမ္မေဟိအစ္စတိကဘာဤတွေဝတ္ထုတော်မယ်။အဝိဒ္ဒတိဥပ္ပန္နေသူစိတ်ဓာတ်စရိတိတို့ညာနာပြီးအပရိသုဒ္ဓံဟောတိ။ဣဒ္ဓသမိဟိမမေဣဇာတိကဗိဒာဝုဒ္ဓဝုထုသမိအတွဲ့အပြင်ဖြစ်တဲ့ဝုထုသည်အဝိဒ္ဓတေမတန်ရှင်းတာဥပ္ပန္နေသူဖြစ်ပေါ်၍လာကြကုန်သောစိတ်တသတိတိကေသူစိတ်စိတိတိရားတော်၌ဉာဏ်နှင့်ဉာဏ်ဒီလည်းပဲအဝိဒ္ဓတအပရိသုဒ္ဓမတန်ရှင်းမစင်ကြည်သည်ဟောသည်ဖြစ်ပေါ်၍လာပေ၏အတွဲ့အပဝုထုတွေကမစင်မကြည်ဖြစ်နေ၏နော်အဲ့ဒီလိုမသိမကျဖြစ်ပေါ်နေတဲ့အချင်းကမှစိတ်ဓာတ်တွေမတမ်းမရှင်းဖြစ်တဲ့မတမ်းမရှင်းတဲ့စိတ်ဓာတ်တွေမှအကျုံးဝင်နေတဲ့ဒီညာဟာလည်းမတမ်းမရှင်းဖြစ်နေတတ်တယ်စိတ်မကျေလည်မှုစိတ်သိမ့်မကျေလည်ရင်လည်းညာဟာတတ်နဲ့ရှင်းရှင်းသိမ့်မဖြစ်ဘူးညာမဖြစ်ဘူးလို့ပြောတာတော့မဟုတ်ဘူးသိပြီးတော့ညာကအတိညာမတမ်းရှင်းတော့ရှုပ်ရှုပ်ထွေးထွေးလေးနဲ့ဖြစ်ချင်းဖြစ်နေတတ်တယ်နောက်တစ်ခုအပရိသုဒ္ဓနိဒီပကပ္ပလကဝုတိဒေလနိနိဒါယဥပ္ပန္နဒီပဒီခာယဩဘာသောဝိယခီခွက်ခီမိဘကလေးရှိတော်မှာတော့ခီထက်ပြီးခွင့်ရနော်အဲ့ဒီတည်းမှာခီမိဘကလည်းညစ်ပတ်နေထဲလိုက်တဲ့ခီကလည်းညစ်ပတ်နေမိသားတွေကလည်းညစ်ပတ်နေအကုန်လုံးပိကျပိကျံပြီးညစ်ပတ်နေရင်ဒီညစ်ပတ်နေတဲ့ခီမိခွက်ကခီရဲ့ခီမိသားတွေကိုအခြေခံပြီးဖြစ်ပေါ်လာတဲ့ရှင်မီးရဲ့အယောင်ဟာလည်းသိပြီးထုံးရင်တော့ပါဘူးမရှိတော့ဘူးမကောင်းတဲ့ရေနံကြည့်ပေါ့မကောင်းတဲ့မိသားနဲ့မကောင်းတဲ့ရေနံကိုထွန်းထားတဲ့ရှင်မီးဘက်ကမိုင်းနေတာထားလာတဲ့အယောင်သိပြီးထုံးရင်တော့ပါဘူးမရှိနော်အဲ့ဒီပုံစံမျိုးနော်ဝိတရေပါဏာဣဇ္ဇတိကဘာကြီးတွေဟောတော်မူဥပ္ပန္နေသူစိတ္တစရိတိကေသူဉာဏံမြေဝိဇ္ဇတဟောတိပရိသုဒ္ဓာနိဒီပကပ္ပံလကဝုတိတေလာနိသိဒါယဥပ္ပန္နဒီပဒီခာယဩဘာသောဝိယအတွဲ့အပဝုထုတွေကတန်ရှင်းစင်ကြယ်လာကြမယ်ဆိုရင်စင်ကြယ်တဲ့ဝုထုတွေကိုအမိပြုတ်ပြီးဖြစ်ပေါ်လာတဲ့စိတ်စိတ်တွေလည်းစင်ကြယ်သွားစိတ်စိတ်တွေကစင်ကြယ်စင်ကြယ်တဲ့စိတ်စိတ်တွေတွေမှာအကျုံးဝင်နေတဲ့ဉာဏ်နဲ့စင်ကြယ်လာတန်ရှင်းလာနိုင်ရှင်စင်ကြယ်နေတဲ့ရှင်မိကွယ်နိုင်ရှင်စင်ကြယ်နေတဲ့ရှင်နိုင်ရှင်စင်ကြယ်နေတဲ့ရှင်မိသားကိုအစွဲပြုတ်ပြီးရှင်မိရဲ့အယောင်ကြီးကြီးလင်းနိုင်ရှင်လာတယ်လို့ပဲ
Jilin Tanshin Nede Ayao Adrin Abba Wotudeko Achi Kambiro Jilin Tanshin Nede Sikadu Chilai Jilin Tanshin Nede Sikadu Jema Pawin Nede Nyahale Tanshin Jilin Sinje Ladade No? Taja Adrin Dama Wajya Namoji Jishin Adrin Abba Sikadu Wotudeko Tanshin Sinje Ambiro Beba Taja Number Ne Ajangtaku Number eight, ဘာဒနာနာမဗဒာဒီနာအိန္ဒြေယနာတမဘာဝကရဏံအိန္ဒြေယနာတမဒပရိဘာဒနာနာမအိန္ဒြေယနာတမဒပရိဘာဒနာမြေဒီကဗဒာဒီနာသဒအစ္စသိကုံတော်ဝါဒနာဝရိယတတိသမတိပညာဟုခေါ်ဆုံးအကုံတော်အိန္ဒြေယနာအိန္ဒြေယတို့ဤတမဘာဝကရဏံညီမြဟုဖြစ်အောင်ပြုခြင်းဒီအိန္ဒြေယညီမြအောင်ပြုလို့ရမလဲဒါစေဟိတတတိန္ဒြေယံဘလုံးဟောဒီဣဒ္ဓာနိမန္တာနိ ဝရိယဝရိယတတိသမာဓိပညာဟုခေါ်သောအသောအထအင်္ဂလေးလေးပါးတို့ဒီမန္တန်ဤနှုတ်ရနေကြကုန်သည်ဟောဒီဖြစ်ကြလေကုန်냐အင်္ဂလေးငါးပါးရှိတယ်ဗဒဝရိယတတိသမာဓိပညာနော်ဗဒါဆိုတော့ကယုံကြည်တဲ့ယုံကြည်တဲ့တတိယဝုထုဆိုတာရှိပါတယ်နော်ဘုရားကနံပါတ် 1 ဘုရားလည်းလိုမင်းတော့သမန္တမုဒ္ဒဆရာရှင်အကုန်တော်ပဲတကယ်ဘုရားရှင်ပြန်ကိုပြောလို့ရင်ဖြစ်ပါတယ်နော်သာသနာ့ဘုရားအမိခံနေတဲ့ပုဂ္ဂိုလ်ကြီးအကုန်ကိုပြောလို့ရင်တော့